တိနေ2024ခုအေပြီလ12ရက်မင်္ဂလာတော်မြို့နယ်အင်ဂျင်မြန်ကျောင်းထဲနယ်စင်အကျင့်မှပြုလုပ်သည့်ဝိပဿနာတရားစခန်းပွဲဒီကနေ့အလုံးသောယောဂီသူတော်စင်တို့အတွက်ဘုန်းကြီးဟောကြားမဲ့တရားကပဋိစ္စသမုပ္ပါတရားတော်ပထမပိုင်းလို့ဒါလေးအာယုံပြုထားကြအဲ့ဒီတရားတော်ကိုမဟောကြားသေးမီမတရားပဲရှင်ဖြစ်တော်မူသောသုံးလောကထိုတာဘုရားရှင်ကိုရောမြတ်ကိုနမောတတဖြင့်အာလုံးလက်အုပ်ချီမိုရှိကိုပူဇော်လိုက်ကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသုလောကထိုတာဘုရားရှင်ကိုရောမြတ်ကိုလက်အုပ်ချီမိုးရှိခိုးပြီးတဲ့နော်ဒီကနေ့ဘုန်းကြီးဟောကြားမယ့်တရားကပဋိစ္စသမုပ္ပါဒ်တရားတော်ပထမပိုင်းပဋိစ္စသမုပ္ပါဒ်ဆိုတာအကြောင်းကျိုးဖြစ်စဉ်တရားပဲဒီလိုအကြောင်းတရားကြောင့်ဒီလိုအကျိုးတရားတွေဖြစ်လာတဲ့ဆိုပြီးတော့ပြောပြတဲ့လေးနဲ့တဲ့တရားဒေသနာခက်ခဲတဲ့နည်းနည်းတဲ့အဲ့ဒီခက်ခဲနည်းနည်းတဲ့ပဋိစ္စသမုပ္ပါဒ်တရားအဲ့ဒီတရားကိုကြည့်လိုက်မယ်ဆိုရင်အင်္ဂါ12ပါးတွေ့ရဘယ်ကနေစလိုက်တာလဲဆိုရင်အဝိဇ္ဇာကနေစဘယ်မှာဆုံးသွားလဲဆိုရင်ဇာတိကဇာတိဇရာမရဏဇရာမရဏမှာဆုံးသွားဇရာမရဏကိုတခုတည်းပေါင်းထားလိုက်ဒါမှအင်္ဂါဇရာနဲ့မရဏခွဲလိုက်ရင်73မှာဖြစ်သွားအဲ့ဒီနှစ်ခုကိုပေါင်းပြီးတော့တခုတည်းလို့မှတ်ထားမယ်နောက်ဆုံးကဇရာမရဏစရကဘိဒ္ဓိဘယ်ကစတာဘယ်မှာဆုံးသွားလဲစရမရဏမှာဆုံးသွားတာအင်္ဂါက12ပါးရှိဒါပါဠိတော်မူရင်းပဲစင်ပေါ်အတိပ္ပယ်ဖွင့်လိုက်ရင်တော့အတေကျော5ပါးပစ္စုပန်အကျော5ပါးပစ္စုပန်အကျော5ပါးအနာဂတ်အကျော5ပါးဆိုပြီးတော့20ဖြစ်သွားတာဒါစင်ပေါ်အတိပ္ပယ်ပေါ့မူရင်းမှာရှိတာက12ပါးအစင်ပေါ်ဖွင့်ဆိုလိုက်တော့20ဆိုတော့နည်းနည်းရှုပ်တယ်လို့ဖြစ်သွားဘုန်းကြီးကတော့မူရင်းဒေသနာအတိုင်းဟောကြားသွားမယ်။အမူရင်းဒေသနာကိုကြည့်တဲ့အခါမှာဒီပဋိစ္စသုံးပါးအရေးကြီးတဲ့ကကာလ၃ပါးပဲ။အတိတ်ရဲ့ပစ္စုပန်ရဲ့အနာဂတ်ရဲ့ဆိုပြီးတော့အဲ့ဒီကာလ၃ပါးကိုမူတည်ပြီးတော့ဒီဒေသနာလေးကိုဟောထားတာ။ကာလဘယ်နှပါး၃ပါးပါဗျာ။အင်္ဂါဘယ်နှပါးလဲ။အဲ့ဒီမှာအချုပ်ကလေးမှတ်ထားလိုက်အတိတ်နဲ့ပတ်သက်လို့နှစ်ပါးဟောထားတယ်အဝိဇ္ဇာနဲ့အသင်္ခါရပစ္စုပန်နဲ့ပတ်သက်ပြီးတော့အင်္ဂါ၈ပါးဟောထားတယ်ဝိညာဉ်ကနေစလိုက်တာဝိညာဉ်နာယောတလနာဖတ်တဝေဒနာတဏဥပါဒံကံကမ္မဘဝပေါ့နော်ကမ္မဘဝဆိုတာဒီကံတရားကိုပြောတာကြောင့်ကမ္မဘဝပေါ့ကမ္မဘဝထိအင်္ဂါ၈ပါးသည်တင်းနေလည်းမဆိုင်ဘူးအနာဂတ်နဲ့မဆိုင်ဘူးဘာနဲ့ဆိုင်တာလဲအဲပိစုပန်နဲ့ဆိုင်တာဒါသူ့ရဲ့မူရင်းလေးကိုဘုန်းကြီးကကြည့်ပြောတာအနာဂတ်ကအနာဂတ်နဲ့ပတ်သက်ပြီးတော့ဟောထားတော့နှစ်ချက်ပဲရှိတယ်ဘာနဲ့ပါလဲဆိုရင်ဇာတိနဲ့ဇရမရဏဒါသူ့ရဲ့အချုပ်ကလေးပဲအကြောင်းအရာတစ်ခုနားလည်ခြင်းသူ့ရဲ့အနှစ်ချုပ်လေးကိုရှင်းဥစွာမှတ်ထားပြီးတော့မှအဲ့ဒါလေးကိုပြန်ချက်လိုက်ရအဲ့ဒါမှပူရှင်းသွားတယ်ရှုဆိုအချုပ်ကလေးပေါ့အချုပ်ကလေးမှတ်ထားတော့မှဒါနဲ့ကိုကပတ်သက်ပြီးတော့အဓိပ္ပာယ်လေးတွေစဉ်းစားလို့ကောင်းသွားတယ်အဲ့ပိဋကကြီးကိုမေးမယ်အင်္ဂါဘယ်နှပါး7ပါးပါဗျာအတိတ်နဲ့ပတ်သက်ပြီးတော့ဟောထားတဲ့အင်္ဂါက7ပါးပါဗျာပိစုပန်နဲ့ပတ်သက်ပြီးတော့ဟောထားတဲ့အင်္ဂါက7ပါးပါဗျာအနာဂတ်နဲ့ပတ်သက်ပြီးတော့ဟောထားတဲ့အင်္ဂါက7ပါးပါဗျာဘောင်းဘယ်နှပါးလဲဒါလေးအချုပ်လေးပဲဒါကပိစုပန်လေးကိုကြည့်လိုက်တဲ့အခါမှာ तू ကပိစုပန်အတိတ်နဲ့နေဆိုင်တယ်အနာဂတ်နဲ့နေဆိုင်တယ်
အတိတ်ကိုထောက်ဆရင်ပိဿုပံသူအကျိုးဖြစ်သွားဘုန်းကြီးတို့အခုပိဿုပံဘဝဘာကြောင့်ရလာတယ်ဆိုဟိုအတိတ်ကကံတရားကြောင့်ပေါ့နော်အတိတ်ကကံနေမရှိရင်ဒါဘုန်းကြီးတို့ဒီဘဝဆိုရလာစရာအကြောင်းမရှိဘူးယဟန္တာပုဂ္ဂိုလ်တွေအခုအရှင်သာရိပုတ္တရာတို့အရှင်မောကလန်တို့ဒီအရှင်သာရိပုတ္တရာဘဝအရှင်မောကလန်ဘဝကနေယဟန္တာများဆိုရင်တော့ပရိနိဗ္ဗာန်စံတယ်ပေါ့ဘုဒ္ဓရှင်ပုဂ္ဂိုလ်တွေကြောင့်သေတယ်ပေါ့ဗျာသေပြီးတဲ့နောက်မှာနောက်ထပ်ခန္ဓာတွေလာသေးလားအရှင်သာရိပုတ္တရာတို့အရှင်မောကလန်တို့ခန္ဓာတွေမလာတော့ဘူး။ဘာဖြစ်လို့မလာတာလဲဆိုတော့ကံနေကုန်သွားတာကံနေမရှိတော့ကံနေကမြုံသွားတာပါဗျာမှန်တယ်ရတော့မြုံသွားတာပဲ။အဲ့ဒီကံနေကဘာဖြစ်လို့မြုံသွားတာလဲဆိုတော့သူ့ရဲ့အကြောင်းကဒီအဝိဇ္ဇာနဲ့တဏှာပေါ့။အဝိဇ္ဇာတဏှာမရှိတော့ကံနေကဘာဖြစ်သွားတာမြုံသွားတာအကျိုးပေးနိုင်စွာမရှိတော့ဘူးတော့။ယန္တာပုဂ္ဂိုလ်ကြီးကောင်းမှုလို့လုပ်တာပေါ့ဗျာအရှင်သာရိပုတ္တရာတို့။တန်ခါလူသားတို့ဟာလာဆွမ်းလူသားတို့ဓမ္မစေးလဲတာတို့ကောင်းမှုတွေမလုပ်ဘူးလား။မှန်ပါဘူး။ဒါပေမဲ့အဲ့ဒါတွေကကံလို့ပြောလို့ရသေးလား။မှန်ပါဘူး။နောက်တဲ့ဘဝမှာမရှိတော့ဘဲနေဘူး။ယဟန္တာဆိုတော့ဒီအဝိဇ္ဇာနဲ့တဏှာကမရှိတော့အဝိဇ္ဇာနဲ့တဏှာမရှိတော့ကောင်းမှုလုပ်ပေမဲ့အဲ့ဒီကောင်းမှုကကံမဟုတ်တော့ဘူး။ဟိုကံဆိုတော့လည်းပဲမြုံနေတဲ့ကံပေါ့ဗျာ။ဒါလိုပြောမှာပါနော်။ချုပ်သိပ်ပင်နေကြည့်လိုက်လေဘုန်းတော်ငယ်တော်ကဆိုရင်ဟာလာဒါကဒီထမင်းကအတိတိရဲ့ကွာထမဟိုကတော့ထဖိုးပင်ကွာတယ်မထဖိုးထညလေးရပိုးကောင်းတယ်ဆိုတော့ရှိသေးတယ်လေညလားထမင်းကနှမျိုးရှိတယ်တော့အဖိုးရမရဆိုပြီးတော့လေအတိမသိရင်အဲ့ပင်ပါလေအဖိုးပင်ထဖိုးထညက်ဆိုတာလေသူကစီဖြစ်တယ်ဆိုပြီးတော့ထဖိုးထညလေးရသိကောင်းတာပဲဆိုပြီးတော့ဘုန်းတော်အညာဘက်မှာဒီလေးလေးတော့ပြောဆိုကျင်တာကထမ်းမြေတော့ထမ်းမြေတို့တော့မြုံသွားတာဒီသဘောပါပဲအရန်တဘောတွေကောင်းမှုလို့လာလောက်တာပေါ့ဗျာကံတော့ကံတယ်တို့တော့မြုံနေတဲ့ကံပေါ့နော်အမြုံနေတဲ့ကံဆိုတော့ဘင်းတဲ့ရေတို့အကျိုးပြုလို့ရသေးလားမရပါဘူးနောက်တဲ့ဘဝဆိုတော့မလာတော့ပြီးသွားရင်ဘုန်းကြီးတို့ကျတော့အဲ့ဒီအတိတ်ကပါလေကောင်းမှုတွေလုပ်ခဲ့တယ်ကံကလည်းမမြုံဘူးဘယ်မြုံမှာတော့ညာအဝိဇ္ဇာတဏှာကရှိနေတာပေါ့အဲ့ဒါပြောတာနော်မြုံရင်မလိုရမှာလေအဝိဇ္ဇာတဏှာကိုပယ်တတ်ရမှာယန္တာပုဂ္ဂိုလ်ကြတော့အဝိဇ္ဇာနဲ့တဏှာကိုပယ်တတ်လက်တည်းအတွက်ကံကပါဖြစ်သွားတယ်။ညုံသွားတယ်။အဲ့ဒါကိုကံကုန်နေဆိုတာဒါပြောတာနော်။ဟိုကံကိုမဖန်တီးတော့မဟုတ်တော့ဘူး။ဟိုကောင်းမှုတော့ကောင်းမှုပေါ့ဗျာ။ဖုန်ကြီးတို့လုပ်တဲ့ကောင်းမှုနဲ့ယဟန္တာပုဂ္ဂိုလ်လုပ်တဲ့ကောင်းမှုနဲ့မတူဘူးပေါ့နော်။ဖုန်ကြီးတို့လုပ်တဲ့ကောင်းမှုကနောက်ထပ်ပါလေအသေးပွင့်လာဦးမှာဦးဗျာ။ယဟန္တာပုဂ္ဂိုလ်ကြတော့လုပ်တဲ့ကောင်းမှုကနောက်ထပ်အသေးပွင့်လာသေးလား။အဲအဲ့ဒါလေးပြောတာပါပဲ။ဒါကြောင့်ယန္တာပုဂ္ဂိုလ်ကြီးကုသိုလ်လုပ်ရင်ကရိယာစိတ်တယ်လို့ပြောတယ်။ဘုန်းကြီးတို့ပုရုဇဉ်ပုဂ္ဂိုလ်ကြီးကုသိုလ်လုပ်ရင်တော့ဒါကုသိုလ်စိတ်ပါနော်။ကုသိုလ်ကံဖြတ်သွားတယ်ပေါ့။ယန္တာပုဂ္ဂိုလ်ကြီးဆိုတော့ကရိယာပြုကံမတတ်ပဲ။နောက်ထပ်အတိအပွင့်မလာတော့ဘူး။အကျိုးတရားဆိုတာမရှိတော့ဘူး။ဘာကြောင့်လဲမြုံသွားပြီ။ဘာဖြစ်လို့မြုံတာလဲ။အဝိဇ္ဇာနဲ့တဏှာမရှိတော့လို့။ဘယ်နာကအတိတ်ကံကြောင့်အခုပိဿုပံဘဝကိုရလာတာပိဿုပံဒီအတိတ်ကိုထောက်ဆရင်အကျိုးဖြတ်သွားတာ။ဒါကနောက်ထပ်ဘုန်းကြီးတို့အနာဂတ်ဘဝဆိုတာလာအောင်မယ်။ယဟန္တာမဖြစ်မချင်းဘဝတွေဘဝတွေလာအောင်မယ်။အဲ့ဒီဘဝတွေမှာနော်ရလာမယ်ယုတ်တရားနန်တရားဟာအခုဒီကနေ့ဘာလုံးနေတယ်လဲဆိုတဲ့ကံတရားဥမှမူတည်တယ်။နောက်ထပ်ဘုန်းကြီးတို့ခန္ဓာတွေလာအောင်မယ်။ခန္ဓာနှစ်မျိုးပဲရှိတယ်။ကောင်းတဲ့ခန္ဓာနဲ့မကောင်းတဲ့ခန္ဓာ။ငရေဒိသံပြစ်တာအတူတကယ်ဆိုရင်တော့ဗာလေဒုက္ကတိခန္ဓာပေါ့ဗျာလူခန္ဓာနတ်ခန္ဓာပြမခန္ဓာဆိုရင်တော့ဒုက္ကတိခန္ဓာပေါ့ခန္ဓာနှစ်မျိုးပဲရှိတယ်အဲ့ဒီခန္ဓာတွေလာအောင်မယ်အဲကောင်းတဲ့ခန္ဓာလာမလားမကောင်းတဲ့ခန္ဓာလာမလားဆိုတာကဒီကနေ့ဘာလုပ်နေသလဲဒါအကြောင်းတရားပဲဒီကနေ့လုပ်နေတဲ့အလုပ်အဲ့ဒီအလုပ်ဆိုတာလေစေနာကြောင့်ဖြစ်ပေါ်လာတဲ့ရက်လက်ကံဆိုရင်စေနာလိုလည်းပြောလို့ရတယ်အလုတ်လိုလည်းပြောလို့ရတယ်အတူတူပဲเนาะကံဆိုတာကိုယ်ပစ္စည်းတွေမှာဖြစ်ပေါ်လာတဲ့အကောင်းတဲ့စေတဲ့နာအဲ့ဒီကံကနေဟိုကာယကံပြုမှုဝစီကံအပြောဆိုဖြစ်သွားတော့ကံလို့ပြောလိုက်ရင်စေနာလည်းကံပဲအဲ့ဒီစေနာကနေမျိုးစုံလိုက်လို့ဖြစ်ပေါ်လာတဲ့အပြုအမှုအပြောဆိုရလည်းကံဖြစ်သွားတယ်စေနာလည်းကံပဲအလုတ်လည်းကံပဲဒီကနေ့ဘာလုပ်နေတယ်လဲကောင်းတာတွေလုပ်တယ်ဆိုရင်တော့ဘာကောင်းတဲ့ခန္ဓာရလာမှာပဲဒီကနေ့ဘာလုပ်နေတယ်လဲပေါ့မကောင်းတာတွေလုပ်မယ်ဆိုရင်မကောင်းတဲ့ခန္ဓာရလာမှာပဲအဲ့ဒီမကောင်းတဲ့ခန္ဓာကောင်းတဲ့ခန္ဓာဆိုတဲ့အနာကကံတဲ့
ဒီကနေ့လုံနေတဲ့ကံတရားကနေဖန်ဆင်းလိုက်တာဒါကြောင့်ဒီကနေ့လုံနေတဲ့ကံတရားဒီအကြောင်းတရားအနာဂတ်ကိုထောက်ဆရင်ပစ္စုပန်ဒီအကြောင်းချက်သွားဒါပြောနေတာပစ္စုပန်နှစ်ချက်ရအတိတ်ကိုထောက်ဆရင်တော့ပါလေအကျိုးဟိုအနာဂတ်ကိုထောက်ဆရင်အကြောင်းချက်သွားဒါကြောင့်ပစ္စုပန်တို့အကြောင်းအကျိုးနှစ်မျိုးခွဲလိုက်ရအလွာလေးခုဆိုတာအဲ့ဒါပြောတာအတိတ်အကြောင်းကတလွာပစ္စုပန်အကျိုးကပစ္စုပန်အကျောင်းကအနာဂတ်ကြတော့ပစ္စုပန်ကြောင့်ဖြစ်ပေါ်လာတာဆိုတော့အကျောင်းလားအကျိုးလားအနာဂတ်အကျိုးကဘယ်နှလွားလဲပစ္စုပန်နှစ်ခုရတယ်အတိတ်ကိုထောက်ဆရင်အကျိုးအနာဂတ်ကိုထောက်ဆရင်အကျောင်းအဲ့တော့ပစ္စုပန်ကအကျိုးကတစ်မျိုးအကျောင်းကတစ်မျိုးဟိုအနာဂတ်ကြတော့ဒီကဖန်ဆင်းလိုက်တာဆိုတော့သူကပါလေအကျိုးပေါ့ဟိုအတိတ်ကြတော့ဒီပစ္စုပန်ကသူ့ကြောင့်ဖြစ်ပေါ်လာတာမို့လားဒီပစ္စုပန်ဘဝကလေအတိတ်ကံကြောင့်ဖြစ်ပေါ်လာဆိုအတိတ်ကပါလေအကျိုးမဟုတ်ဘူးအတိတ်ကပါလေအကျောင်းလေးခုအလွှာတဲ့အဲ့တော့အင်္ဂါ12ပါအတိတ်အကျောင်း2ပါပစ္စုပန်2မျိုးခွဲလိုက်ရအောင်တိကိုထောက်ဆရင်ပစ္စုပန်ဒီအကျိုးပဲဝိညာဉ်ဏယုတ်တလနာဖတ်တာဝေဒနာဒီ၅ပါးဒီအကျိုးပဲပစ္စုပန်အကျိုးပစ္စုပန်၈ခုရှိတာလေအင်္ဂါ၁၂ပါးထဲမှာအတိတ်က၂ခုပစ္စုပန်က၈ခုအနာဂတ်က၂ခုပေါင်း၁၂ခုရှိတာမို့လားအဲ့ဒီပစ္စုပန်၈ခုကိုအကြောင်းကျိုးခွဲလိုက်တော့ဒီကနေ့ပစ္စုပန်ဘဝမှာရနေတဲ့ခန္ဓာမှာဝိညာဉ်ဏယုတ်တလနာဖတ်တာဝေဒနာအဲ့ဒါအတိတ်ကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်ပဲဒီခန္ဓာကြီးခန္ဓာဆိုတာတခြားမဟုတ်ဘူးတဲ့ပရိစ္ဆေသဘောဘအနေနဲ့ကြည့်မယ်ဆိုရင်တဲ့ဘဝတစ်ခုမှာစတင်ဖြစ်ပေါ်လာတဲ့ပရိသန္ဓေစိတ်ဝိညာဉ်အဲ့ဒီဝိညာဉ်ကအကြောင်းမျိုးဖြစ်ပေါ်လာတဲ့နာယုနာယုကအကြောင်းမျိုးဖြစ်ပေါ်လာတဲ့မျက်စိနာနာရှာကိုစိတ်ဒါတွေကခုဖြစ်နေတယ်မို့လားအဲ့ဒီမျက်စိရှိတော့အစင်းနဲ့မတွေ့ဘူးလားနားရှိတော့အတန်နဲ့မတွေ့ဘူးလားတွေ့တယ်ဆိုတော့ပါလေဖတ်တာပဲခုဘုန်းကြီးပြောတဲ့အတန်လေးမကြားဘူးလားဒီအတန်ကတတ်တာယုံเนาะဒကာဒကမကြီးရဲ့နားကเนาะခုနပြောတဲ့ပါလေဒီမျက်စိနားနားပေါ့เนาะအဲ့ဒီနားကဟာလာဒီအတန်အာယုနဲ့တွေ့တာတွေ့တော့ကြားသိစိတ်လေးဖြစ်လာတာဒါပြောတာအဲ့ဒါကိုဖတ်တာလို့ပြောတယ်အဲ့တော့ကောင်းမကောင်းခံစားတယ်ကြိုက်တယ်ဆိုရင်လည်းပဲဒုက္ခဝေဒနာပေါ့ဗျာမကြိုက်ဘူးဆိုတော့ပါလေဒုက္ခဝေဒနာပေါ့ဒါဝေဒနာဟာအဲ့ဒါပစ္စုပန်ဟွာပဲအကျိုးပဲပြီးသွားပြီပစ္စုပန်အကျိုးအတိတ်ကိုထောက်ဆရင်တော့ပစ္စုပန်အကျိုးတရားနာဂတ်ကိုထောက်ဆရင်တော့ပစ္စုပန်ဒီဘာဖြစ်သွားလဲဒီဝိညာဉ်ဏယုတ်တလနာဖတ်တာဝေဒနာကအကြောင်းတရားကိုအကြောင်းတရားမဟုတ်ဘူးဟိုအနာဂတ်ကိုမဖန်ဆင်းနိုင်ဘူးအနာဂတ်ကိုဖန်ဆင်းနိုင်တာကနာပြောခဲ့ပြီကံနေအကျိုးပေးတယ်ဆိုတာအဝိဇ္ဇာနဲ့တဏှာရှိမှအဝိဇ္ဇာနဲ့တဏှာမရှိရင်ကံတွေကဘာဖြစ်သွားလဲမြုံသွားတာလာပြီဝေဒနာပစ္စယတဏှာကအကြောင်းတရားပဲ तू ကကံကိုနော်အကျိုးပေးနေအောင် तू ကပံ့ပိုးတာဇာက तू ကအကြောင်းတရားနာကပါလေကံရဲ့အကြောင်းဖြစ်သွားတာအဲ့ဒီတဏှာကအာကောင်းလာတော့ဥပါဒံဖြစ်သွားတယ်။အဲ့ဒီတဏှာဥပါဒံကနေဘဝဆိုတာကမ္မဘဝနော်။ကမ္မဘဝဆိုတာပြောရလေကံတရားဒါပဲနော်။ပစ္စုပန်လုံနေတဲ့ကောင်းမှုမကောင်းမှုကမ္မဘဝအဲ့ဒီကောင်းမှုမကောင်းမှုကိုဘသူကပံ့ပိုးတယ်တဏှာနဲ့ဥပါဒံပံ့ပိုးတယ်။အဲ့တော့တဏှာရဲ့ဥပါဒံရဲ့ကံရဲ့ဘဝဆိုတဲ့စကားလုံးလေးမြင်ရင်ကံလို့စိတ်ထဲမှာနားလည်ထားအဲ့ဒီကံလေအတိတ်ကံမဟုတ်ဘူးအခုပစ္စုပန်လုံနေတဲ့ပါလေကံတရားသူအနာဂတ်ရဲ့အကြောင်းမို့လားအနာဂတ်ရဲ့အကြောင်းဒီပစ္စုပန်လေအဲ့တော့ကံနှစ်မျိုးပေါ့အတိတ်ကံနဲ့ပစ္စုပန်ကံအတိတ်ကလုတ်ခဲ့တဲ့ကံဒီအသင်္ခါရဒီလိုလေးတော့ဟိုနာမည်လေးကွဲသွားတယ်ကံတော့ကံပဲအတိတ်ကံအတိတ်ကံတော့အဝိဇ္ဇာပစ္စယအသင်္ခါရအသင်္ခါရလို့ပြောထားအနာဂတ်ဘဝကိုပုံဖော်တာကအတိတ်ကံမဟုတ်ဘူး
ิสุปังกันเลยไอ้ที่พิสุปังกันสุดท้ายสักกลุ่นนี้ก็บวชลูกต้องนุ่งท่าเนี่ยถ้าจะบวชลูกมีอะไรอย่างถ้ากันที่ยาวไปลูกดีลุลีน่าเลยท่าไอ้รถจะน่าอุบายนะบวชถ้าดีนักแก่ยังจังที่ยาวไปถ้าจะพิสุปังสิกุเรียมาช่วงอาวะจังตัวมาวันนี้นายอดาลันพัฒนาวันนี้นายจุดยาวแต่น้าอุบาเรียนบวชสุริกันเดียแต่น้าอุบาเรียนกันบ่อย่างบวชสุริสกุลงลีโอระกันลุนาเลียท้าบ่เนาะแต่น้าอุบาเรียนกันสุริจังเดียดีหัวหน้ากับบุพเพเจ้าเป็นสุบันจังตัวมาพิจารณาเราเด็กะนับบาเป็นสุบันงาเสบบาเป็นสุบันเสบบากูจังจะขวัญได้เป็นสุบันจูดีเป็นนับบาเลยวันนี้งานเนี่ยสลายดับเวมาส่งตัวเลยวิรณามาส่งตัวละพิสุบันจูคนนั้นก็กบงพอมากับพิสุบันจ้าไอ้ที่พิสุบันจ้าสุราชามบูฮูเลยตนาอุบาเรียงกันทับไปรับบริษัทมุบายอันนี้โชคดีเว้ยกาลาดูมาเลียนาเลตัวเลี้ยงกุลวาทาเลตีตัวไปเราอะไรดีดีสิตาลีต้องได้จี้อ่ะนับเป็นวิชาเบสียาเต็งคาราอะไรจี้เลยอ่ะวิชาเบสียาเต็งคาราภาษาเบียนเลยอ่ะมาดีมูสูเรอวิชาเจ้าเต็งคาราพิลาเลยวิชาเจ้าเต็งคาราพิลาเลยอวิชชาจองบาผิดละเด้ไอ้เรื่องตังคาระโซเรสกะลุงนี้ก็กั้นโลน่ะเลยยามะกันดีไตกันปิสุปังกัน2မျိုးရှိတဲ့အ ਨੇ အခုဟာကအတိတ်ကံဒါကြောင့်အတိတ်ကံဆိုတာကိုတင်္ခါရလို့သုံးလုံးထားတယ်ဝိဇ္ဇာပိဇ္ဇာတင်္ခါရတင်္ခါရယုဏတမတင်္ခါရတရားတို့ဒီလို့ဒီလို့သွားပြီးတော့ဘာသာပြန်လို့မရစကားတကုံးရဲ့အဓိပ္ပာယ်ကိုသိကျင်သူ့ရဲ့ရှေ့နောက်ထောက်ဆပြီးတော့เนาะရှေ့ကဘာပြောခဲ့တာလဲနောက်ကဘာပြောနေတာလဲဆိုပြီးတော့ဒီရှေ့နောက်စကားကိုကြည့်ပြီးတော့ဒီစကားကဘာဆိုလိုတာလို့သူကကောက်ချက်ချစကားတကုံးရဲ့အဓိပ္ပာယ်ကအဓိပ္ပာယ်ဒီเนาะအများကြီးထွက်တယ်သူ့နေရာနဲ့သူကဒီစကားလုံးတစ်လုံးရဲ့အဓိပ္ပာယ်ကိုဖွင့်ဆိုတဲ့အခါမှာရှိရပါလေနောက်ကယုတ်တိဗေဒပေါ့အကြောင်းအကျိုးအဲ့ဒါလေးကြည့်ပြီးတော့ဒါဘာပြောတာပဲလို့ကောက်ချက်ချတာမင်ညဝဆနာတပ်ပတ်တာရရဏဇကတခုံးကိုယူလေးပြောလိုက်ရင်အာလုံးနဲ့သက်ဆိုင်သွားတယ်ဒါပေမဲ့ရှေ့နောက်ကြည့်လိုက်တော့ဒါဘာပြောတာလို့มันซะโลยัดตัวอวิชชาปิสยาติงคาระอวิชชาจองติงคาระผิดละเลยสรว่ายุคหนันธรรมติงคาระฤาโซโลดาหมอบุอนิสสวะตะติงคาระอุปาทะวะยะตัมมิโนอุปิสิเตวะนิโรสันติเตตังอุปะตะโมทุกข์อนิสสวะตะติงคาระติงคาระยุคหนันธรรมติงคาระเตยะโตติอนิสสวะตะมะเมยกုံลีสวะตะกาติงคาระยุคหนันธรรมติงคาระเตยะโตติขันธ์5บาโกပြောတာရူပခန္ဓာဝိညာဉ်ခန္ဓာသင်္ခါရခန္ဓာတဉ္ဇဉ်နဲ့ခန္ဓာဉ္ဇဉ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးကိုအဲ့ဒီမှာအကုန်လုံးခြုံပြီးတော့ယုတ်တရားကိုနတ်တရားကိုခြုံပြီးတော့အနိစ္စဝတ္တဩဒီစကားလုံးလေးကြည့်ပြီးတော့နော်အနိစ္စဝတ္တသင်္ခါရဥပ္ပါဒဝေယဓမ္မိနောဖြစ်ပြီးတော့ပြတ်တယ်ဟောဖြစ်ပြီးတော့ပြတ်တယ်ဆိုတော့အကုန်လုံးအကျုံးဝင်တာပဲဘာတွေလဲယုတ်တရားနတ်တရားတွေခန္ဓာအပြင်ပြောရင်၅ပါးပဲဒါသင်္ခါရရဲ့အတိတ်ပဲနော်အဲ့ဒီအနိစ္စဝတ္တသင်္ခါရမှာပါတဲ့သင်္ခါရရဲ့အဓိပ္ပာယ်ဒီခန္ဓာ၅ပါးယုတ်တရားနတ်တရားတွေအကုန်လုံးအကျုံးဝင်သွားတယ်ဒီအဝိဇ္ဇာပစ္စယပါပါတဲ့သင်္ခါရကြတော့ယုတ်တရားနတ်တရားတွေအကုန်လုံးကိုဆိုလိုတာမဟုတ်ဘူးရှေ့ကိုကြည့်မယ်ဆိုရင်အဝိဇ္ဇာကိုတွေ့ရတယ်နောက်ကိုကြည့်မယ်ဆိုရင်ဝိညာဉ်ကိုတွေ့ရတယ်သင်္ခါရပစ္စယဝိညာဏအဲ့ဒီနှစ်ခုကိုကောက်ချက်ချလိုက်
နော်အဲ့ဒီနှစ်ခုကြည့်ပြီးတော့ကောက်ချက်ချလိုက်ရင်သင်္ခါရဆိုဒီကဘာတရားကံတရားဒါလေးပြောကြင်တာပိဋကရေဘာတရားလဲတိတ်ကံလားပစ္စုပန်ကံလားတိတ်ကံဒီပစ္စုပန်ဘဝမဟုတ်ဘူးဟိုအတိတ်မှာဘုန်းကြီးတို့လုတ်ခဲ့တဲ့ကံတရားတွေကိုသင်္ခါရလို့ပြောတယ်အဲကြောင့်အဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့စကားလုံးလေးကိုဘာသာပြန်လိုက်ရင်အဝိဇ္ဇာပစ္စယအဝိဇ္ဇာကြောင့်သင်္ခါရကံတရားတို့နော်သင်္ခါရကံတရားတို့သည်တန်ဝန်းတည်းဖြစ်ပေါ်လာကြလေကုန်၏အဝိဇ္ဇာကြောင့်ကံဖြစ်လာတယ်အဝိဇ္ဇာကြောင့်ကောင်းမှုမကောင်းမှုပြုလုပ်ကြတယ်ကောင်းမှုလုပ်တဲ့အဝိဇ္ဇာကြောင့်မကောင်းမှုလုပ်တဲ့အဝိဇ္ဇာကြောင့်ဒါဝိဇ္ဇာမသိတာဘာကုမသိတာလဲဒါကုသိုလ်ပဲဒါအကုသိုလ်ပဲဒါအကြောင်းပဲဒါအကျိုးပဲအကောင်းဆုံးအကြောင်းအကျိုးကိုနားမလည်ဘူးဆိုရင်အဲ့ဒါအဝိဇ္ဇာပဲအဝိဇ္ဇာမသိတာဘာမသိတာလဲတစ္ဆာလေးပါးကိုမသိတာဒါဒုက္ခတစ္ဆာဒါသမုဒယတစ္ဆာဒါနိရောဓတစ္ဆာဒါမဂ္ဂတစ္ဆာဘုန်းကြီးတို့သိတယ်ပညာသိပဲသိတာနော်ပညာသိသိတာမဟုတ်ဘူးဘုန်းကြီးတို့အခုစပေးတယ်သင်ကြားလို့တစ္ဆာလေးပါးဆိုတာသိသွားတာသူများရဲ့ပြောစကားအရာသိတာကိုယ်ဝိညာဉ်နဲ့သိတာမဟုတ်ဘူးဘုရားဟောလို့ဩဘဝဆိုတာဒုက္ခတစ္ဆာပဲဒီဘဝဘာကြောင့်ရလာတာလဲဟောလူချင်းမှုတွေ့တာမှုဆိုတဲ့သမှုရိယကြောင့်ရလာတာဒါဆိုရင်သမှုရိယကိုပယ်လိုက်ရင်ဒီခန္ဓာကြီးဟာချုပ်သွားပြီအဲ့ဒါပါလေနိရောဓတစ္ဆာလို့ခေါ်တယ်ဒါဆိုရင်နိဗ္ဗာန်ဆိုတဲ့နိရောဓတစ္ဆာရဖို့အတွက်ဘာကျင့်ရမလဲမဂ်ကင်၈ပါးကိုကျင့်အဲ့ဒါပါတိစ္ဆာလေမေဃတိစ္ဆာဒါသိတယ်ပညာသိနော်ပညာသိမဟုတ်ဘူးဘုန်းကြီးတို့သိတာကပညာသိလို့ဒီလိုနားလည်ထားမယ်အခုဆိုလိုတာကဘာသိလဲဆိုရင်ပညာသိဘာသိလဲပညာသိပါဗျာပညာသိဆိုစာသိပေါ့ဗျာနော်စာသင်လို့သိတာပေါ့ဒါပါပဲတရားနာလို့သိတယ်စာသင်လို့သိတယ်အပေါ်ယံသိပေါ့နော်တကယ်ကိုပဲဟာဒုက္ခဟုတ်တယ်ဟေးလို့တလောက်ထိဘုန်းကြီးတို့ရင်ထဲမှာနက်နက်ဆိုင်ဆိုင်မသိသေးဘူးဒါပြောတာနက်နက်ဆိုင်ဆိုင်သိမှအဲ့ဒီအတိကိုဝိဇ္ဇာလို့ပြောတာနက်နက်ဆိုင်ဆိုင်မသိခြင်းကြောင့်အဝိဇ္ဇာဝိဇ္ဇာသိမှုသည်အမရှိဘူးအဝိဇ္ဇာမသိဘူးဒါပြောတာကုသိုလ်အကုသိုလ်မသိဘူးဆိုတော့ဒါတော့အကျဉ်းစားအဝိဇ္ဇာပေါ့ဗျာဘုန်းကြီးတို့တရားတော်မှာတို့ကုသိုလ်အကုသိုလ်သိတယ်မို့လားအဲကြောအကျဉ်းစားအဝိဇ္ဇာတော့မရှိဘူးเนาะတချို့ကဒါကုသိုလ်ပဲဒါအကုသိုလ်ပဲဒါအကြောင်းပဲဒါအကျိုးပဲအဲ့လောက်တော့မသိဘူးအဲ့လောက်မသိဘူးဆိုတော့ဒါတော်တော်ကိုဟိုစိုးသွမ်းသွားပြီတဲ့ဟိုပြောရင်တော့ဟိုအန္တပုထုဇဉ်ပေါ့ပုထုဇဉ်မျိုးရှိတယ်အန္တပုထုဇဉ်နဲ့ကလျာဏပုထုဇဉ်ပေါ့เนาะပုထုဇဉ်အညံစားနဲ့ပုထုဇဉ်အမျက်စားပေါ့အဲ့တော့ပုထုဇဉ်အညံစားကိုအန္တပုထုဇဉ်အကမ်းပဲတဲ့ကလေးနာပုထုဇဉ်နဲ့သူတို့ကောင်းပုထုဇဉ်ပဲတဲ့သူတို့ကောင်းပုထုဇဉ်တွေကတော့သိတယ်ဒါကုသိုလ်ပဲဒါအကုသိုလ်ပဲဒါမလုပ်သူမျိုးဒါလုပ်တဲ့နဲ့ဒါအကြောင်းပဲဒါအကျိုးပဲသိတယ်အဲ့တော့အကျဉ်းစားဝိဇ္ဇာကုသိုလ်အကုသိုလ်မသိဘူးအကြောင်းအကျိုးမသိဘူးအဲ့ဒီအဝိဇ္ဇာမရှိမယ်ဘုန်းကြီးတို့တရားဓမ္မရင်ထဲမှာသစ္စာမသိတဲ့အဝိဇ္ဇာတော့ရှိနေတယ်အနုစားအဝိဇ္ဇာအဲ့ဒီအဝိဇ္ဇာကိုအခြေခံပြီးတော့ကံတွေလှုပ်ကြကောင်းမှုလှုပ်တယ်အဝိဇ္ဇာကြောင့်မကောင်းမှုလှုပ်တယ်အဝိဇ္ဇာကြောင့်ဒုသနာသောတထေသလေးရောက်ကြည့်လိုက်သွားမယ်လာမယ်စားမယ်သောက်မယ်ပြုံးမယ်ပါမယ်ဆိုပြီးတော့ဒုစရမျိုးစုံလွန်ကျူးခဲ့တယ်ငရေကျသွားတယ်အဲ့ဒီမှာနောင်တရနောင်တရတယ်နော်အဲ့ကြမှာဩကြတာမို့လားဒုသနာတော်ဆိုပြီးတော့ဒုသနာတော်ဒုဆိုတဲ့စကားလုံးကအဓိပ္ပာယ်ကြီးအများကြီးပဲဂါထာတစ်ပုဒ်စာနဲ့ကြောင်းရွတ်တာဒါပေမဲ့ရွတ်ချင်မရလိုက်ဘူးအောက်ကဘာဖြစ်သွားလဲမြုပ်သွားတာဒုစီဝိတ္တမစီဝိမာလို့ဩလိုက်တာဒုစီဝိတ္တဒုလို့ဩပြီးတော့ဘာဖြစ်သွားလဲဒုစီဝိတ္တမစီဝိမာငါတို့ဟာမကောင်းတဲ့ဖြင့်အသက်ရှင်သန်ခဲ့ပြီနောင်တရလို့ဗျာနော်ဘုန်းကြီးတို့ဒုသနာတော့ဆိုရင်လူမိုက်လို့ထင်နေတာဟုတ်တယ်အတိတ်ကတော့မိုက်ခဲ့တယ်အခုတော့သူတို့ရဲ့အမှားကိုဘာဖြစ်သွားပြီလဲသိသွားပြီဒုသနာတော့နောက်ဆုံးပြောတဲ့လူကနော်တော့တယ်
သောဝန္နုနာဣဒုက္ကနဝယောနိလတ္တနာမာနုသိသောဝန္နုနာဣဒုက္ကနဝဟောဒီငရဲကနေလူပြည်ကိုပြန်ရစမ်းกว่าသူစိတ်ထဲမှာเนาะငါတို့လူဝါနေတော့ငါတက်ကြတယ်တော်လိုက်လည်းစမ်းလည်းတော့လည်းနဲ့အချင်းချင်းဖြုံးခဲ့တယ်နောက်တစ်ခါလူဝါတာရစမ်းကြည့်ဝရဉ္ညုသီလသမ္မံတော်သီလကိုပါလေမြင်းအောင်ကြိုးစားမယ်ဝရဉ္ညုသီလသမ္မံတော်ကာမိကုတလံဘဟုံကုတလံကုတုကိုဘဟုံမြောင်များစွာကာဟာမိလုတ်တော်မယ်ဘဟုံနဲ့ရိုးလေးမဟုတ်ကောင်းမှုလုပ်တာတော့နော်ရိုးရိုးလေးမဟုတ်ဘူးကုသိုလ်ကြီးအမြန်ကြီးလုပ်တော့မယ်ကွာဆိုပြီးတော့နောင်တရလို့ဩတာအဲ့ဒါဘုန်းကြီးတစ်ပါးတရားဟောတယ်ငရဲဦးကစောင့်နေသည်ဟိုဒီနေ့ဘုန်းကြီးတစ်ပါးဘာတရားပါလဲငရဲဦးကစောင့်နေသည်ဘာအကြောင်းလဲဆိုဒုသနာတော်ဒီအကြောင်းအဲ့တော့ဆိုရင်လားကအဲ့ဒီတိထတာလေးရောက်ကြည့်လိုက်လူဝါတော်ကဇန်လေးတားလိုက်ပြောလိုက်ပါလိုက်နေအချင်းကြီးကဒုစက်မျိုးစုံလုတ်ခဲ့ဘာဖြစ်လို့လုတ်တာလဲဒါလေးပြောကြရင်လားသီလို့လုတ်တာမဟုတ်ဘူးမသီလို့လုတ်တာဘာကြောင့်လုတ်တာဒီလိုဒုစရလို့ရင်ဒီလိုဒုက္ခတာเนาะတွေ့ရမယ်ဆိုရင်ဘယ်လို့မလဲအဲ့ဒါကိုသူတို့ပါလေမသိခဲ့တာအဲ့ဒီမသိခဲ့မှုကအခုချိန်မှာနောင်တရပြီငါတို့မှားပြီငါတို့ဘာမှမသိခဲ့ဘူးအတော်မိုက်တာပဲကွာဘာကြောင့်လုတ်ခဲ့ပါလေဘုန်းကြီးတို့တက္ကရာတက္ခတံနောင်တအနောက်ဖြစ်ဘူးလေငါဘာကြောင့်ဒီလိုများပြောခဲ့ပါလဲဘာကြောင့်ဒီလိုများလုခဲ့ပါလဲအဲ့ဒီအမှားကနောက်ကြမှာသိတယ်အဲ့ကြောင့်အလုပ်တစ်ခုလုပ်မယ်ဆိုရင်ထို့ရင်မကောင်းတဲ့အလုပ်ကိုတက္ကရာစိတ်လိမ့်မှပါလုလို့မရအခုချိန်မှာလုလျက်လို့ကျင်နဲ့ပြန်နောင်အချိန်နေကြာသွားတော့ကိုယ်စိတ်ထဲမှာဟာငါတော့မိုက်ပါလားမလုတဲ့နဲ့လို့ငါလုခဲ့တယ်ဆိုပြီးတော့တပြည့်တပြည့်နဲ့ဒေါသတွေအာဃာတတွေကအချိန်ကြာတာနဲ့အမျှညော့ညော့သွားအဲ့ဒါညော့သွားတော့မှအမှန်မှန်သိသွားဒေါသအာဃာတလွန်ခဲ့နေတော့တော့ဒီအမှားကိုသူကဘာထင်လဲအမှန်လို့ထင်တယ်ငါပြောလို့ရမှကျင်တတ်တာကွာမရဘူးရင်းနေရှိနေငါမရဘူးတဲ့ငါတစ်တစ်ခွားခွားပြောကျင်တာတောင်မှရေတော့မဟုတ်ဘူးပြန်ပြန်တုံ့ပြန်ကျင်တာပေါ့နော်စိတ်ထဲမှာဒေါသဖြစ်နေတာကိုဒေါသဖြစ်တော့ပြောကျင်နေတာပြောလို့မှသူအစာကြည့်သွားတာဟုတ်တယ်ပြောတော့ကတော့အစာလေးကြည်သွားတယ်။နောက်အချိန်နေကြာလာပြီဆိုတော့ဩငါမမတ်ရင်ပြောခဲ့တယ်ငါဘာကြောင့်ပြောခဲ့ပါလဲ။ဩဒီလိုဖြစ်သွားတာ။ပြောချင်တာကအဝိဇ္ဇာနော်။ဒေါသလွန်ခဲ့ရင်လည်းပဲအဝိဇ္ဇာကဘာဖြစ်သွားလဲလွန်မှုသွားတယ်။အဲဒေါသဖြစ်ပြီဆိုရင်အကြောင်းကြောကောင်းဆိုမသိတော့ဘူးတဲ့။ပြောချင်ပြောလိုက်မယ်ဆိုချင်ဆိုလိုက်မယ်။လောဘလွန်ခဲ့ရင်လည်းဒီတိုင်းပဲမောဟလွန်ခဲ့ရင်လည်းဒီတိုင်းပဲ။အဲ့တော့ဆိုချင်တာကဒုစရိုက်တွေလုပ်တယ်။ဒီဒုစရိုက်တွေလုပ်ရင်ဒီလိုဆိုးကျိုးတွေ့ရမယ်ဆိုရင်ဘယ်လို့မလဲဒါကြောင့်မကောင်းမှုတစ်ခုစိတ်ထဲမှာလှုပ်ချင်လာပြီးဆိုရင်သူ့ရဲ့အကျိုးဆက်ကိုစဉ်းစားကောင်းတာလို့ရင်တော့ကောင်းကျိုးမရနိုင်ဘူးလို့အဲ့ဒီတတိလေးမလွတ်စေနဲ့တချို့ကညံတော့ရှိတယ်တတိလွတ်သွားတာတတိလွတ်သွားတော့ပညာလည်းမဲ့သွားတယ်တတိလွတ်သွားတော့ခုနကပြောတဲ့လောဘတွေဒေါသတွေလွန်မှုသွားတယ်လေလောဘဒေါသတွေလွန်မှုသွားတော့သူ့တဲ့ညံကပျောက်သွားတယ်အဲ့ဝိဇ္ဇာဖြစ်သွားတာမသိတာဆိုတော့အဲ့ဒါပြောတာဒုစရိုက်လုပ်တယ်ဘာဖြစ်လို့လုပ်တာလဲမသိလို့လုပ်တာငကောအတိကတိထားအောင်တော့အခုချိန်မှာအဲ့ဒီအတိကပျောက်သွားတာလောဘဒေါသလွန်ခဲ့တာလို့အမှားကိုပါလေအမှန်လို့ထင်အမှန်ကိုပါလေအမှားလို့ထင်တာနော်ဟောတချို့ဆိုတခါလေပေပေနေနေပြောကြတယ်မိဘတွေဆရာတွေနားမလဲဘူးကွာငါပြောချင်းပြောလိုက်မယ်ဆိုပြီးတော့ဒေါသလွန်ခဲနေတာလွန်ခဲ့နေတော့အဝိဇ္ဇာဆိုတဲ့เนาะတရားကလွှမ်းမိုးသွားတယ်မသိမှုပေါ့လွှမ်းမိုးသွားတယ်လွှမ်းမိုးသွားတော့လှုပ်ချင်လှုပ်လိုက်မယ်ပြောချင်ပြောလိုက်မယ်ဆိုပြီးဖြစ်သွားတယ်အချိန်ကြီးကြံကြောင်းလာတော့နောင်တရအချို့ကဘဝပြောင်းသွားမှနောင်တရတယ်ဒုသနာတော့ဆိုတထေသားလျောက်ကဘဝပြောင်းသွားမှနောင်တရတယ်သို့တော့အဲ့ဒီနောင်တကအချိန်မှာပြန်ပြီးတော့เนาะအဖတ်ဆယ်လို့မရတော့ဘူးပြောရင်ကအကုသို့လှုပ်တယ်မဖြစ်လို့လှုပ်တာလေမသိလို့လှုပ်တာဩဇာပိစယသင်္ခါရာမတိမှုကြောင့်အကုတုကံပြုလုပ်ကြတယ်မတိလို့ကုသိုလ်လုပ်တယ်မတိလို့အကုတုလုပ်တယ်ဆိုတာကတော့ဘိသက်ရဲ့နားလည်လို့ရမတိလို့ကုသိုလ်လုပ်တယ်ဆိုတာကြတော့နားလည်ဖို့ခက်ခဲသွားဒါနသီလဘာဝနာမေတ္တာကရုဏာမုဒိတာဥပေက္ခာကုသိုလ်ရအများကြီးပေါ့ဗျာ
လမ်းမြေတရားခင်ယူရင်ယေကန်တူအသေးသေးလေးပဲဆိုရင်ကောင်းမှုတွေလုပ်တယ်မသိလို့လုပ်တာအကုသိုလ်လုပ်တယ်မသိလို့လုပ်တာလက်ခံလို့ရတယ်ကုသိုလ်လုပ်တယ်မသိလို့လုပ်တာဟာဒါဘာသဘောလဲပေါ့သို့တော့သူ့ရဲ့ရည်ရွယ်ချက်ကိုလှန့်ကြရအလုပ်တူကိုလုပ်တဲ့ခါမှာရည်ရွယ်ချက်ကသိအရေးကြီးတယ်သူဘာရည်ရွယ်တယ်လဲပေါ့တမင်ဆိုင်တဲ့လက်မြန်နဲ့တရားခင်းနဲ့အသက်ရှိဖို့ပဲဆိုရင်အဲ့ဒီမျောလင့်ချက်ကနော်အပေါ်စားမျောလင့်ချက်စကလုံးရင်းရင်တည်တည်ပြောကြစို့ဟုတ်လားဘုန်းကြီးတို့တရားတော်မှာတို့နော်အသက်ရှိခြင်းအစင်လာခြင်းချမ်းသာခြင်းခွန်အားခြင်းစုရည်လိုခြင်းကြတယ်လေဟုတ်တယ်မလားဘုန်းကြီးတို့လည်းလိုခြင်းနဲ့တရားတော်တွေကလိုခြင်းနဲ့တကယ်တော့ဒီစုရည်ကသစ္စာအမြင်နဲ့ကြည့်လိုက်ရင်အသက်ဘလောက်ရှိနောက်ဆုံးတော့ဘယ်တည်းရည်ရတာပဲမို့လားလို့အသက်တို့လည်းတရားတာပဲအသက်ရှိလည်းတရားတာပဲဘလို့ဖြစ်ဖြစ်ပေးတိုက်တနေ့တော့ပါလေတရားတာပဲအသက်ရှိတဲ့ကောင်းနေမထင်နဲ့ကောင်းတယ်လို့ကောင်းတယ်လွန်သွားရင်မကောင်းတယ်လို့ဖြစ်သွားတယ်အဖုန်းကြီးကဘာကြည့်ပြောတာလဲဆိုတာဘုန်းကြီးနဲ့ယဉ်နေတဲ့တခါကြီးတယောက်အသက်အခု100နဲ့တနေ့ရှိသွားတယ်လွန်ခဲ့တဲ့တလားလောကအဲ့ဒီတခါကြီးနဲ့တွေ့ဘုန်းကြီးတွေ့ရင်လက်အုပ်လေးချီလို့ကရင်လုံးမှာငုတ်တူလေးထိုင်နေရတယ်အသက်တရတနစ်ဆိုတော့စဉ်းစားကြည့်ကိုသူ့ရိုးသူမသေးနိုင်တော့အဲ့လေဒီပေါ်မှာပဲစားလေဒီပေါ်မှာပဲဆိုတော့သူ့ရဲ့ဘဝဟာညှိငွိစရာကြီးသူ့အတွက်ဖြစ်သွားတယ်အဲ့သူ့ရဲ့တမိဖြစ်သူတက္ကမကြီးကဘုန်းကြီးကိုရှောက်တယ်တခါတရံဖရာအဖေကပြောတာလှုပ်လေချီးပြီးတော့သေမင်းရေလာမခေါ်သေးဘူးလားသိမင်းရေမြန်မြန်လာခေါ်ပါဘယ်နဲ့လဲတွေးကြည့်တာဘုန်းကြီးတို့ကအသက်ရှိပြရသလိုဆုတောင်းတာနော် तू ကအသက်ရှိနေတယ်အဲ့ဒီရှိတာကြီးကိုသူ့ရဲ့စိတ်ထဲမှာဘာဖြစ်နေရလဲညင်းငွေနေတာဘုန်းကြီးတို့ကအဲ့ဒီအချက်ကိုမေ့နေတာအခုသွားနိုင်နေလာနိုင်နေစားနိုင်နေတောက်နိုင်နေအသက်တရားလည်းဒီတိုင်းပဲပေါ့အဲ့တော့အသက်ရှိပြရသလိုဆုပြီးဆုတောင်းကြတာအဲ့ဒီအသက်ရှိခြင်းရဲ့နောက်ကွယ်မှာအိုခြင်းဒုက္ခရှိတယ်၊နာခြင်းဒုက္ခရှိတယ်ဆိုတာလေးကိုတော့ဘုန်းကြီးတို့ကမေ့နေကြတာ။ဒါကြောင့်အသက်ရှိပြရစီလို့ဘယ်တော့ပဲဆူတောင်းဆူတောင်းဒီပုဂ္ဂိုလ်ကတနေ့ပါလဲ။သိရမှာပဲ။အဲ့ဒီအရာလေးကြည့်လိုက်မယ်ဆိုရင်အသက်ရှိပြရစီဆိုတဲ့ဆုသည်ကောင်းတယ်လို့ပြောလို့ရလား။သစ္စာအမြင်နဲ့ကြည့်လိုက်ရင်ဒုက္ခ။ဒါကြောင့်ဘုရားယဟန်တန်များယဟန်တန်ပုဂ္ဂိုလ်များပရိနိဗ္ဗာန်ဆန်းရင်ကိုရှင်သာရိပုတ္တရတို့ရှင်မောဂလန်တို့မြတ်စွာဘုရားကိုသွားလျှောက်တယ်။ရှင်ဘုရားတပည့်တော်ပရိနိဗ္ဗာန်ဆန်တော့မယ်ဘုရား။ရှင်အောင်ပြောမယ်ဆိုရင်တပည့်တော်သေတော့မယ်ဘုရားပေါ့။အဲ့ဒီမှာမြတ်စွာဘုရားကကောင်းတယ်လို့လည်းမပြောဘူး။မကောင်းဘူးလို့လည်းမပြောဘူး။တပည့်တော်သေတော့မယ်ဘုရားဆိုတော့သာဓုခုလို့ပဲကောင်းမလဲဘုရား။သာဓုသာဓုသာခေါ်ကြည့်။ဟာဘယ်နဲ့ဆိုလဲပေါ့နော်။ဒါမှမဟုတ်ဟာမင်းဘယ်ဖြစ်မလဲကွာလို့တားလိုက်ရင်လည်းပဲကွာဒီရုပ်တရားနံတရားတွေခန္ဓာဒုက္ခကြီးကိုမြတ်စွာဘုရားကမြင်နေတာကိုအသက်ရှိလေးဒီဒုက္ခကလည်းเนาะအေးတွေ့ရလေပဲဆိုတော့တန်တရာယင်ကျော်မှမြင်ပြောပါအောင်လို့ပြောတာ ਨੇ အတူတူပဲတဲ့ပရိနိဗ္ဗာန်ဆံပြရစေလို့လာလျှောက်ရင်မဆံနဲ့လို့မတားဘူးတဲ့ပရိနိဗ္ဗာန်မဆံနဲ့လို့တားလိုက်ရင်မြင်ဘဝပျော်ပျော်နေစမ်းပါကွာလို့ပြောတယ်လို့ဖြစ်သွားတယ်တဲ့တကယ်တော့ဘဝကပြောစရာမဟုတ်ဘူးဘဝကပြောစရာဟုတ်လားမဟုတ်ပါဘူး။သင်မင်းကြီးမြန်မြန်ခေါ်လိုက်ပေါ့။အဲ့ဒီတကကြီးလက်တွေ့ပဲ။ဘုန်းကြီးတော်အံ့ဩစွာဟာငါတို့ကအသက်ရှိကျင်တာဟာလို့။တကကြီးတော်အသက်ရှိတာကိုသူညင်းငွေ့နေတာဘလို့လဲလို့။ဩအသက်ရှိခြင်းရဲ့နောက်မှာဒုက္ခ၊ဥခြင်းဒုက္ခ၊နာခြင်းဒုက္ခ။ဘုန်းကြီးတို့ကငါးစားတာမြင်တာနောက်ကပါလေ။ငမရကြီးကိုမမြင်ဘူး။အသက်ရှိခြင်းရဲ့နောက်မှာဥခြင်းဒုက္ခ၊နာခြင်းဒုက္ခအဲ့ဒါကိုဘုန်းကြီးတို့ကမေ့နေကြတယ်ခုနကခုဘုန်းကြီးတို့အသက်50ပေါ့အသက်တရားလည်းဒီလိုသွားနေလာနေပေါ့အသက်တရားကျော်လည်းဒီတိုင်းပဲပေါ့အစုံငါအသက်ရှိပြရစေပေါ့မေ့နေတာမေ့နေတာအမေ့နေတဲ့ဆောင်တကယ်တော့ပိဋကမသိတာပဲမို့လားအခုတို့လှုပ်တယ်မသိလို့လှုပ်တာဆိုတော့လာပြီဟာရှင်မြတ်ကောင်းမှုလှုပ်တာပဲမသိလို့လှုပ်တာလေဖေရလို့ပြောစရာပေါ့ဒါမြေကောဘာဆူတောင်းတာအဲဒါစဉ်းစားဖို့လိုတယ်နော်နိဗ္ဗာန်မြတ်မြောက်ပြုရစေဆိုတော့ရှင်းသွားပြီပေါ့အခုတော့အဲ့လိုမဟုတ်အသက်ရှိပြရစေယောဂကင်းပြရစေဘေးဒုက္ခမျိုးမတွေ့ပြရစေနဲ့လို့ဒီလိုများသွားဆုတောင်းလိုက်ရင်
အဲ့ဒီကုသိုလ်ဒီကုသိုလ်တော့ကုသိုလ်ပဲသို့တော့ဘဝတန္တရာအတွင်းမှာရှိတဲ့လောကီချမ်းသာကိုတောင်းဆိုခြင်းကြောင့်လောကီချမ်းသာဆိုတာသစ္စာအမြင်နဲ့ကြည့်မယ်ဆိုရင်လောကီချမ်းသာသည်သစ္စာအမြင်နဲ့ကြည့်ရင်ဒုက္ခလားဒုက္ခလားဒုက္ခပါဗျာဖြစ်ပြီးရင်ဒီတော့ဒုက္ခပေါ့အဲ့ဒီဒုက္ခရေဟိုကဲတောင်းဆိုရဲဆိုတော့ကသိလို့လားမသိလို့လားအဲ့ဒါကိုပြောနေတာเนาะအဝိဇ္ဇာပစ္စယသင်္ခါရသူလုတ်တယ်အဝိဇ္ဇာပစ္စယသင်္ခါရမတိမှုကြောင့်အကုသိုလ်ကံတွေပြုလုပ်ကြလောကီချမ်းသာကိုတောင့်တပြီးတော့ကောင်းမှုလုပ်တယ်လမ်းပြင်တရားခင်ရင်ရွေးရေကန်တူးဒါနသီလဘာဝနာကောင်းမှုတွေလုပ်ကြရတယ်ဘာစုတောင်းတာလဲလောကီချမ်းသာတည်ရှိခြင်းဆင်းလာခြင်းချမ်းသာခြင်းနဲ့စတဲ့လောကီချမ်းသာကိုအဲ့ဒါကိုအာယုပြုပြီးတော့အဲ့ဒီကောင်းမှုတွေလှုပ်လိုက်ရင်သစ္စာအမြင်နဲ့ပြောရအောင်သိလို့လှုပ်တာလားမသိလို့လှုပ်တာလားသိလို့လှုပ်တာလောကီချမ်းသာဆိုဒီကသစ္စာမြင်ကြည့်ရင်ဒုက္ခလားဒုက္ခလားဒုက္ခပါဟာအဲ့ဒီဒုက္ခကြီးတောင်းဆိုရဆိုမှတော့ဒါအဝိဇ္ဇာပဲပေါ့ရှင်းသွားပြီအဝိဇ္ဇာပစ္စယသင်္ခါရမသိလို့အကုသိုလ်ကံပြုလုပ်ကြနောက်တစ်ချက်အဝိဇ္ဇာပစ္စယသင်္ခါရမသိလို့လောကီချမ်းသာကိုတောင့်တပြီးတော့ကုသိုလ်လုပ်ကြရှင်းသွားကဲအခုယောဂီတွေဝိပဿနာအထုကြတယ်ဘာတွေ့လဲဆိုရင်ခန္ဓာဒုက္ခကြီးချုပ်ငြိမ့်ဖို့တဏှိနိဗ္ဗာန်ကိုမျက်မှောက်ပြုရဖို့ဒါမှန်ကန်တဲ့ဆုတောင်းပေါ့နော်ခုနပြောတဲ့လောကီချမ်းသာကအပေါ်စားစုပေါ့ဒါကြတော့ပါလေတန်ဖိုးရှိတဲ့စုပေါ့အေးဘလို့စုဖြစ်ဖြစ်တဲ့နိဗ္ဗာန်ညမပြူရစေဒုက္ခခတ်သိချုပ်ငြိမ်းပြရစေလို့စုတောင်းလေဒါအဝိဇ္ဇာကြောင့်ပဲတဲ့ဝိပဿနာအထုတ်တယ်ဘာကြောင့်လဲအဝိဇ္ဇာရှိနေလို့ဒါပါပဲဘာသာပြန်လိုက်ရင်ဘာရှိနေလို့လဲအဝိဇ္ဇာရှိနေတယ်ဒီအဝိဇ္ဇာကိုဘုန်းကြီးတို့ကပယ်ခြင်းနဲ့မို့လားအခုအရှင်သာရိပုတ္တရာတို့အရှင်မောဂလန်တို့ဘဝတစ်ခုနိဂုံးချုပ်သွားပြီဆိုတော့ပြိဋိဘာဆန်းတယ်ဝိပဿနာအထုတ်เสียလို့သေးလားပြီးသွားပြီသို့တော့အရှင်သာရိပုတ္တရာဘဝအရှင်မောဂလန်ဘဝကဝိပဿနာအထုတ်ခဲ့ကြဘာဖြစ်လို့အထုတ်တာလဲဒါသင်္ခါရပဲကုသိုလ်ကံဝိပဿနာဆိုတော့ကုသိုလ်ကံပဲကုသိုလ်ကံဆိုရင်သင်္ခါရပဲအဲ့ဒီသင်္ခါရဘာကြောင့်လုပ်တာလဲမသိလို့မဟုတ်ဘူးမသိမှုရှိနေလို့ဒီလိုလေးတော့ခွဲခြားနားလည်ရမယ်ဘာရှိနေလို့မသိမှုရှိနေတယ်ရှိနေတဲ့အရာကိုဘုန်းကြီးတို့ကပါလေဖယ်ထုတ်ခြင်းတယ်ပေါ့ဗျာနော်အဝိဇ္ဇာမရှိရင်တရားအထုတ်เสียလို့သေးလားလို့တော့ပြီးသွားပြီလေဘဝပြီးသွားပြီအဝိဇ္ဇာမရှိရင်အထုတ်เสียမလို့တော့ယန္တာပုဂ္ဂိုလ်ဒီအမထုတ်ဘူးလားအထုတ်တယ်ဘာအတွက်လဲဆိုရင်ပိဿုပံဘဝမှာငြင်းအင်းစွာနေဖို့ဒါလေးပဲဟိုနောက်ထပ်เนาะဟိုဘဝဆိုတာမလာတော့ဘူးခန္ဓာဒုက္ခကြီးကိုသူကသိသွားပြီဆိုတော့ဘာအတွက်လဲမျက်မှောက်ဘဝမှာအေးအေးလူနေရဖို့ပဲဘုန်းကြီးတို့နိဗ္ဗာန်ရဖို့ဆိုတာမျိုးတွေမလို့တော့အဲ့တော့သုံးချက်ပေါ့ဝိပဿနာအထုတ်တယ်ကုသိုလ်ကံကုသိုလ်ကံဆိုရင်သင်္ခါရဒီသင်္ခါရဘာကြောင့်လို့တာလဲမသိမှုရှိနေလို့ဘာရှိနေလို့အဲ့ဒီမသိမှုဆိုတဲ့အဝိဇ္ဇာမရှိရင်အထုတ်เสียလို့သေးလားလို့ပါဘူးဗျာမလို့တော့ဘူးပြီးသွားပြီဘောတစ်ခုနော်ဏီကုံချုပ်သွားပြီဇက်သိင်္ဂရောက်သွားပြီဘုန်းကြီးတို့ကဇက်သိင်္ဂမရောက်သေးဘူးဇက်သိင်္ဂရောက်ချင်လို့ကိုဝိပဿနာအထုတ်နေရတာပဲဇက်သိင်္ဂရောက်ချင်လို့ဆိုတော့ယင်းထဲမှာဘာရှိနေလဲအဝိဇ္ဇာရှိနေတယ်အဝိဇ္ဇာရှိနေလို့ဘာလို့ရလဲဝိပဿနာအထုတ်ကြတာဘာသာပြန်မတူဘူးသုံးချက်ပေါ့ဝိဇ္ဇာပစ္စယသင်္ခါရမသိလို့အကုသိုလ်လုပ်တယ်ဝိဇ္ဇာပစ္စယသင်္ခါရမသိလို့လောကီချမ်းသာကိုတောင့်တပြီးတော့ကုသိုလ်လုပ်တယ်ဝိဇ္ဇာပစ္စယသင်္ခါရဝိပဿနာအထုတ်တာကလောကီချမ်းသာကိုတောင့်တပြီးတော့လုပ်တာမဟုတ်ဘူးနော်ခန္ဓာဒုက္ခကြီးပါလေချုပ်ငြိမ့်ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုရဖို့သူကအစစ်မြင့်တဲ့ဆုတောင်းဖို့ဒါဆိုရင်တော့ဝိဇ္ဇာပစ္စယသင်္ခါရမသိမှုရှိနေလို့ဘာလုပ်ကြတာဝိပဿနာအထုတ်ကြတာဘယ်နဲ့ချက်လဲ၃ချက်အ
အဝိဇ္ဇပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယသလယရဏအဝိဇ္ဇာနဲ့သင်္ခါရသည်အတိတ်အကြောင်းနှစ်ခုအခုအဝိဇ္ဇာပြီးသွားပြီအဝိဇ္ဇာပစ္စယသင်္ခါရပြီးသွားပြီနောက်တစ်ခုဘာလာမလဲသင်္ခါရပစ္စယဘာသာပြန်လေးရအောင်အတိတ်ကကံကြောက်ဒါလိုပြန်မယ်နော်သင်္ခါရယုတ်နာဓမ္မသင်္ခါရတရားတို့သည်သွားမလုံးနဲ့ရှင်းအဲဆိုလွဲသွားမယ်နော်အတိတ်ကံတရားကြောက်ဝိညာဏပစ္စုပန်ရဲ့အစဘုန်းကြီးတို့ကိုယ်ဘွားလေးပြန်တွေးမိခင်ဝမ်းကြတိုင်းမှာပဋိသင်္ဍေနေခဲ့ရတယ်အဲ့ဒီပဋိသင်္ဍေနေစေအခိုက်တန်လေလူဖြစ်ပြီဆိုရင်မိခင်ဝမ်းကြတိတ်မှာတန်ဒီသားလေးဖြစ်သွားအဲ့ဒီတန်ဒီသားလေးအစသည်သင်္ခါရကြောင့်ဖြစ်လာလူသားမျိုးစိတ်လေးပေါ့အဲ့ဒီလူသားမျိုးစိတ်လေးကိုကြည့်လိုက်ရင်ဘာ ਈ ပါတယ်လဲရထဲမှာတော့ကလလရေကြီးပေါ့နော်မိခင်ဝမ်းချတိုင်းမှာလူသားဖြစ်လာမယ်လူလေးရကလလရေကြီးအစက်အပြောက်လေးအဲ့ဒါလေးတယုတ်ခွဲကြည့်တော့ယုတ်တရားလဲပါတယ်နန်တရားလဲပါတယ်တဲ့နန်တရားမှာဘုရားကအဓိကလဲဆိုတော့ဘဝတစ်ခုမှာအစာဆုံးဖြစ်ပေါ်တဲ့စိတ်ကိုမှတ်တာပဋိသင်္ဍေစိတ်မှတ်တာပါစိတ်လေဘဝတစ်ခုရဲ့နောက်ဆုံးဖြစ်တဲ့စိတ်ကိုတော့သုတိစိတ်သိတာပဲသိရင်ပါလေသုတိစိတ်ပဲဖြစ်ရင်သိရင်ဖြစ်ရင်နန္တရားယုတ်တရားနဲ့နန္တရားဘုရားကအဓိကကြလဲဆိုရင်နန္တရားကအဓိကကြစိတ်တဏ္ဍီတေလောကောလောကကြီးကိုဘာကဥဆောင်နေလဲစိတ်ကဥဆောင်နေအတိတ်ကကံတရားကြောင့်မိခင်ဝမ်းကြတိုင်မှာဘုန်းကြီးတို့နေကြရတယ်တန်ဒီသားလေးဖြစ်နေကြရစဖြစ်ဖြစ်ချင်းတန်ဒီသားလေးမှာစိတ်ကဘာစိတ်လဲဆိုရင်ပဋိသင်္ဍေစိတ်ရုပ်ကိုမကြည့်နဲ့အောင်နော်ရုပ်ကိုမကြည့်နဲ့အောင်ဘာကြောင့်လဲဆိုတော့နန္တရားနဲ့ယုတ်တရားနန္တရားကအဓိကကြအဲ့ဒီနန္တရားတွေမှာလည်းပဲနော်တော့နန္တရားတွေဖြစ်ပြီဆိုရင်တခုတည်းဖြစ်တာမို့လောဘဖြစ်ရင်လောဘတခုတည်းဖြစ်တာမို့လောဘမှာအချမ်းရံနေပါဒေါသဖြစ်ရင်ဒေါသတခုတည်းဖြစ်တာမို့အချမ်းရံနေပါတယ်ပဋိသင်္ဍေစိတ်ဖြစ်ရင်ပဋိသင်္ဍေစိတ်တခုတည်းဖြစ်တာမို့အချမ်းရံနေပါတယ်ဟိုစာလုပ်ပြောရင်တော့စေတသိက်ပေါ့ဗျာအကုန်လုံးပါလာတာဘုန်းကြီးတို့အင်ဂျင်ကိုကြည့်လိုက်ပေါ့အင်ဂျင်လည်းပတ်ပြီးဆိုရင်နော်ပစ္စည်းကရိယာမျိုးစုံပဲတခုခုတစ်ခါလည်းပြုတ်သွားရင်အဲ့ဒီအင်ဂျင်ကလည်းပတ်လို့ရသေးလားမရပါဘူးဂါရီပါလေဒီတိုင်းပဲတခုခုပြုတ်လို့မရအောင်အလုံးစုပေါင်းပြီးမှနော်ကားဆိုရလဲဘိန်းလဲပါမယ်အင်ဂျင်လဲပါမယ်ဩဘော်ဒီလဲပါမယ်တခုခုပြုတ်ကြည့်အဲ့ဒီကားလဲပတ်လို့မရတော့ပစ္စည်းကရိယာမျိုးစုံတခုစီတခုစီပါလဲအထောက်ပံ့ပေးနေကြတာအဲ့ဒီမှာအင်ဂျင်ကလဲပတ်သွားတယ်နန်တရားလည်းဒီတိုင်းပဲလောဘဖြစ်ရင်တော့လောဘတခုတည်းမဟုတ်လောဘတော့မှဝေနာတို့တင်ညာတို့စီနာတို့ပါလာတာပဲအများကြီးပဲခုလည်းပဋိသင်္ဍေစိတ်ဖြစ်ရင်တော့ပဋိသင်္ဍေတခုတည်းမဟုတ်ဝေနာတို့တင်ညာတို့စီနာတို့ဘာဖြစ်မှတင်တဲ့တဲ့ရင်တော့တပ္ပစိတ်တာသာရဏစိတ်အားလုံးနဲ့ရှင်နေစေဆိုပြတာလေးမယ်ဝေဒနာဘယ်စိတ်ဖြစ်ဖြစ်ကုန်ပါလဲနောက်ဆုံးသိတဲ့စိတ်ဖြစ်တော့ဝေဒနာကပါလာဒါမျိုးလေးတွေပေါ့နော်ခြုံပြောရင်ယုတ်တရားနန္တရားပေါ့ဒီတဏှိသားလေးဟာအဲနန္တရားထဲမှာစိတ်ကဥဆောင်တယ်ဒါလေးပြောချင်တာဘာစိတ်လဲဆိုရင်ပဋိသင်္ဍေစိတ်ပြောရင်ကအဲ့ဒီပဋိသင်္ဍေစိတ်ကိုဘုဇုကဖန်ဆင်းတာလေဆိုရင်ကံတရားကဖန်ဆင်းတာလို့ဒါလေးပြောချင်တယ်သင်္ခါရပစ္စယဝိညာဏသင်္ခါရပစ္စယအတိတ်ကလုခဲ့တဲ့ကံတရားကနေဝိညာဏအခုပစ္စုပန်ဘဝမှာပဋိသင်္ဍေစိတ်ကလေးကိုဖန်ဆင်းလိုက်တာဒါဆိုရင်ကံတရားဒီဘဝပိတုကာပဲအစာကောင်းမှအနှောင့်တကြတယ်အစာမကောင်းရင်အနှောင့်မတင်ကြဘူးပဋိသင်္ဍေစိတ်အာကောင်းတာရှိတယ်ပဋိသင်္ဍေစိတ်အာမကောင်းတာရှိတယ်ခွေးတွေမှာလည်းပဋိသင်္ဍေစိတ်ရှိကြပဲလူတွေမှာလည်းပဋိသင်္ဍေစိတ်ရှိကြပဲနတ်တွေမှာလည်းပဋိသင်္ဍေစိတ်ရှိကြပဲဘဝတစ်ခုစလိုက်တာနဲ့အဲ့ဒီပဋိသင်္ဍေစိတ်ကပါလာတာအစာဆုံးဖြစ်တဲ့စိတ်တဲ့အဲ့ဒီအစာဆုံးဖြစ်တဲ့စိတ်ကအရေးကြီးတယ်အရေးကြီးတော့ကြီးတယ်သို့တော့ तू ကပုံရိပ်တယ်ဟောလာပြန်ပြီဘာဖြစ်လို့ပုံရိပ်လို့ခေါ်တာလဲဆိုကံတရားကနေဖန်ဆင်းလိုက်လို့
အကန္တရာကအကြောင်းတရားအဲ့ဒီပဋိသင်္ဆေကပါလေအကျိုးတရားဟာအကျိုးဆိုမှတော့ဘိသက်ရေပုံရိပ်ပဲပေါ့ဗျမှန်ကြည့်လိုက်လေမှန်ကြည့်လိုက်ရင်အပြင်းလူကပြုံးပြာမှန်တဲ့ကပုံရိပ်လေးရလေပြုံးပြာအပြင်းလူကမဲ့ပြာရင်မှန်တဲ့ကပုံရိပ်လေးကလည်းမဲ့ပြာအဲ့ဒီမဲ့ပြာတာကြီးကိုအပြင်းမဲ့လို့မှန်တဲ့ကပုံရိပ်ကမဲ့တာနော်အပြင်းမဲ့နေတာကိုမပြောင်းပဲနဲ့ဟိုပုံရိပ်ကိုပြုံးနေအောင်လုပ်လို့ရလားမရပါဘူးအဲ့ဒါပုံရိပ်ဆိုအဲ့ဒါပဲသူကစွန့်ရင်မရှိဘူးစွန့်ရင်မရှိဘူးဆိုသူများကိုမှီးနေရတယ်ပေါ့ဗျာနော်ခုနကတော့ပြောခဲ့တယ်ဗါလဲဘဝတစ်ခုမှာအစာဆုံးဖြစ်တဲ့စိတ်တွေအရေးကြီးတယ်အရေးကြီးတော့ကြီးတယ်သို့သော तू ကအတိတ်ကကံတရားကနေဖန်ဆင်းလိုက်ခြင်းကြောင့်အကျိုးတရားအကျိုးတရားဆိုတော့ပုံရိပ်ပုံရိပ်ဆိုတော့ပြုပြင်လို့ရသေးလားမရပါဘူးအဲ့ဒါပဲဝိပဿနာဝိပဿနာဆိုတော့အကျိုးတရားပဲပြုပြင်လို့မရဘူးမိမွေးတိုင်းဖမွေးတိုင်းပဲအဲ့ဒီပဋိသင်္ဍိစိတ်လေးကညံသိပ်ထက်တဲ့ဆိုရင်လည်းထက်နေတာပဲတွန်းအောင်လုပ်လို့မရတော့ဘူးဒါပြောချင်တာဟိုကအပြင်းပြုံးပြရင်ပုံမှန်တဲ့ကပုံရိပ်လေးကလည်းပါလေပြုံးပြတယ်အပြင်းလူကပြုံးပြနေတာကိုပုံရိပ်လေးကိုမဲ့ပြအောင်လုပ်လို့ရလားဆိုတော့ကောင်းနေတဲ့ပဋိသင်္ဍိစိတ်ကိုလည်းဆူးသွမ်းအောင်လုပ်လို့မရဘူးလို့ပြောချင်တာအဲ့ဒီပဋိသင်္ဍိစိတ်ကညံ့ဖြင်းနေတဲ့ဆိုရင်ခွေးတို့ဝက်တို့ပဋိသင်္ဍိစိတ်သူလည်းမိခင်ဝမ်းကြတိုင်းမှာနေခဲ့တာပဲနော်ဘဝတစ်ခုမှာအစာဆုံးဖြစ်တဲ့စိတ်လေးကပဋိသင်္ဍိစိတ်ပဲအတူတူပဲပဋိသင်္ဍိစိတ်ချင်းဒါပေမဲ့အည်သွေးချင်းမတူဘူးပဋိသင်္ဍိချင်းတော့တူတယ်အည်သွေးချင်းမတူဘူးဘလို့မတူတာလဲဉာဏ်ရှိတဲ့ပရိသန်တွေဉာဏ်မရှိတဲ့ပရိသန်တွေဉာဏ်ထက်တဲ့ပရိသန်တွေဉာဏ်မထက်တဲ့ပရိသန်တွေတရားရနိုင်တဲ့ပရိသန်တွေတရားမရနိုင်တဲ့အများကြီးပဲဒါကြောင့်ဘုန်းကြီးတို့ဟိုတိရစ္ဆာန်ကိုခဏလောက်ထားပါအောင်ဒီလူရဲကိုကြည့်လိုက်ပေါ့အသုံးမျိုးအသုံးစားရှိတယ်အာဟိပုဂ္ဂိုလ်ဒွိဟိပုဂ္ဂိုလ်တိဟိပုဂ္ဂိုလ်အာဟိပုဂ္ဂိုလ်ဆိုတာမွေးရပါအမြင်အာယုံချုပ်တက်နေရတယ်အကြအာယုံချုပ်တက်နေတာကြီးကိုအာဟိပုဂ္ဂိုလ်လို့ခေါ်တယ်အញ្ញံစားပေါ့ကဲမွေးရပါအမြင်အာယုံချုပ်တက်တယ်ဆိုမှတော့ဖျားဖူးလို့ရသေးလားမရပါဘူးဗျာအဲမွေးရပါအကြအာယုံချုပ်တက်နေတယ်ဆိုမှတော့တရားနာလို့ရသေးလားမရပါဘူးဗျာပြီးသွားရင်ဘဝနော်မျက်စိအဆုံနာအရှုံမျက်စိမမြင်ရဘူးဆိုရင်ဘဝဆုံးသွားပြီသိတာပဲရှင်လည်းသိနေတာသူများအာကိုနေရနာအရှုံနာဟိုအကြအယုံချွတ်တဲ့တော့ဘဝသေးတော့မသိဘူးသို့သောသူကလည်းပဲဆုံရှုံသွားပြီဘာပညာမှစိတ်ပုလို့မရတော့နာမကြမှာတော့ကဲဘလို့ပညာစိတ်ပုမယ်လေလောကီပညာနော်ဓမ္မပညာဘာပညာမှစိတ်ပုလို့မရနိုင်တော့ဒါရီယဘိသက်ရေအကြောင်းမဲ့ဖြစ်လာတာမဟုတ်ဘူးနော်အတိတ်ကကံတရားကနေဖန်ဆင်းလိုက်တာအဲ့ဒါကိုပြောတာသင်္ခါရပစ္စယဝိညာဏသင်္ခါရပစ္စယတိတ်ကကံတရားကအကောင်းနေဆိုရင်ကုစုပေါ့နော်ကုစုကဖြစ်နေမဲ့ဆိုရင်ဒီမှာဘဝတစ်ခုမှာစလိုက်တယ်ပဋိသင်္ဍိစိတ်လေးရတကယ်အမျက်စားပေါ့နော်ထက်မြက်တဲ့ပဋိသင်္ဍိဖြစ်သွားတယ်ထက်မြက်တဲ့ပဋိသင်္ဍိရှိရင်ဒီပုဂ္ဂိုလ်ဟာနော်အထက်တန်းစားပုဂ္ဂိုလ်ပဲအညံ့စားရအလတ်စားရအမျက်စားရအမျက်စားပုဂ္ဂိုလ်လို့ပြောခြင်းဒီသူ့ရဲ့ပဋိသင်္ဍိစိတ်ကလေးကထက်မြက်လို့အလတ်စားပုဂ္ဂိုလ်လို့ပြောခြင်းဒီသူ့ရဲ့ပဋိသင်္ဍိစိတ်ကလေးကနည်းနည်းအားနည်းနေလို့အញ្ញံစံလို့ပြောခြင်းဒီသူ့ရဲ့ပဋိသင်္ဍိစိတ်လေးကညံ့ဖြင်းနေလို့အញ្ញံစံပုဂ္ဂိုလ်ကိုအာဟိပုဂ္ဂိုလ်လို့ခေါ်တယ်။ဘာကြောင့်အာဟိပုဂ္ဂိုလ်လို့ခေါ်တာလဲသူ့ရဲ့ပဋိသင်္ဍိစိတ်လေးကညံ့ဖြင်းနေလို့အဲဒီညံ့ဖြင်းနေတဲ့ပဋိသင်္ဍိကိုပြုပြင်ပေးလို့ရလားမရဘူး။ဘာကြောင့်လဲသူအကျိုးတရားဝိပဿနာပုံရိပ်ပဲမှန်တယ်ကထင်လာတဲ့ပုံရိပ်လို့ပုံရိပ်ဖြစ်တဲ့အတွက်စိုင်းရင်မရှိဘူး။တိတ်ကံကိုမိခိုနေရတာမိခိုနေရတော့ဒီပဋိသင်္ဍိစိတ်လေးကအာနေနေအဖြစ်ပြီလို့မရဘူးတဲ့ဒါကြောင့်ဒီပဋိသင်္ဍိစိတ်ကအရေးကြီးတာတော့မှန်တယ်အရေးကြီးတဲ့ဆိုပေမဲ့တိတ်ကံကိုမိနေရခြင်းကြောင့်သူသည်အကျိုးတရားဘယ်သူကဖန်ဆင်းတာလဲဆိုရင်ဘယ်သူကဖန်ဆင်းတာလဲကံတရားကဖန်ဆင်းတာဒါလေးမမေ့နဲ့ဘိသက်ဘာကဖန်ဆင်းတာအဲ့ဒီအတိတ်ကံကိုပဋိစ္စသမုပ္ပါဒ်မှာဘယ်လိုပြောလဲပ
သင်္ခါရအဲ့ဒီသင်္ခါရလို့ဒါလေးမြင်လိုက်ရင်တခြားနေရာတော့ဆိုလိုဘူးပဋိစ္စသမုပ္ပါကြည့်လိုက်လို့သင်္ခါရလို့မြင်လိုက်ရင်အတိတ်ကံလို့ဒီလိုလေးနားလည်လိုက်ပါပုဂ္ဂိုလ်ဘယ်နှမျိုးဘယ်သူကဖန်ဆင်းလိုက်တာအတိတ်ကံကဖန်ဆင်းလိုက်တာတဏိသင်္ခါရကနေဖန်ဆင်းလိုက်တာဒါပါပဲဟုတ်လားအညာစားကိုအဟိပုဂ္ဂိုလ်။ဘာကြောင့်အဟိပုဂ္ဂိုလ်လို့ခေါ်တာလဲ။သူ့ရဲ့ပဋိသင်္ဍလေးကပါလေ။ညံဖြင်းလို့။နောက်အလတ်စားဒွိဟိပုဂ္ဂိုလ်လို့ခေါ်တယ်။ဘယ်လိုခေါ်မလဲ။ဒွိဟိပုဂ္ဂိုလ်ပါဗျာ။ဘာလို့ဒွိဟိပုဂ္ဂိုလ်ခေါ်တာလဲ။သူ့ရဲ့ပဋိသင်္ဍလေးကနည်းနည်းလေးအားနည်းနေလို့ပေါ့နော်။လူတော့လူပဲ။နော်လူတော့လူပဲ။သို့သောအားနည်းနေတယ်။ဘယ်လိုအားနည်းတာလဲ။စာသင်လို့မရ။ပြီးသွားပြီ။ညံရင်နေကြ။လူလောကကြီးမှာလူတော့ဖြစ်လာတယ်เนาะကိုယ်နာမည်ကိုမသိဟာလာကိုယ်နာမည်ကိုမပြောနိုင်အသက်မေတော်လည်းပဲဟာလာဘလို့မှမပြောတတ်အာလောကကြီးမှာအများကြီးပဲအဲ့ဒါလေးတွေ့ရရင်လေကိုယ့်ရဲ့စိတ်ထဲမှာငါတို့အဲ့ဒီလိုအဖြစ်ဆူမျိုးမကြုံရတာအတိတ်ကဘာလုပ်ခဲ့လို့လဲကောင်းမှုလုပ်ခဲ့လို့အဲ့ဒီကောင်းမှုကလည်းရိုးရိုးကောင်းမှုမဟုတ်ဘူးအာကောင်းနဲ့เนาะကောင်းမှုပေါ့ဗျာအာကောင်းနဲ့ကုစုဟိုအာကောင်းနဲ့ကုတုဆိုတာချမ်းမှုပေါ့ဉာဏ်ရှင်ပြီးတော့လုပ်တဲ့ကုစုပဲเนาะကံပြုတ်လို့ရှင်ပါအကြောင်းကျိုးသိတယ်အဲပြီးတော့စိတ်ပါလက်ပါလုပ်တယ်နှစ်နှစ်ကာကလုပ်တယ်ဆိုရင်အဲ့ဒီကုစုကဘာဖြစ်သွားလဲအာကောင်းသွားတယ်အာကောင်းရင်အာကောင်းနဲ့ပဋိသင်္ဍေစိတ်ဖြစ်ပြီးတော့တိဟိပုဂ္ဂိုလ်ဖြစ်သွားတယ်ကုတုလုပ်တော့မလုပ်ချင်လုပ်ချင်နဲ့လုပ်တယ်ပေါ့ကလေးများလို့ပေါ့ဗျာအတားရဥတော်ဥတော်ဆိုတော့ဘုန်းကြီးတော်ဥတော်ဥတော်လိုက်တယ်သူညံပါရဲ့လားမိပါခိုင်းတော့လှုပ်တာကုသိုလ်တော်ကုသိုလ်ပဲသူ့ရဲ့ကုသိုလ်လေးကအားနေနေတယ်လူကြီးပင်ဖြစ်စေကမူသူများခိုင်းလို့လှုပ်တယ်စိတ်မပဲနဲ့လှုပ်တယ်ဆိုရင်အဲ့ဒီကုသိုလ်ကအပြော့သွားတယ်အပြော့သွားတော့သူ့ရဲ့ပဋိသင်္ဍေရလည်းပဲအပြော့သွားတယ်အပြော့သွားတော့အညံစားအလက်စားဒီလိုဖြစ်သွားတယ်အာဟိပဋိသင်္ဍေဒွိဟိပဋိသင်္ဍေပေါ့ညီမလို့ပြောမယ်ဆိုရင်တော့အညာစားပုဂ္ဂိုလ်အလတ်စားပုဂ္ဂိုလ်ဖြစ်ရခြင်းသည်အဲ့ဒီပဋိသင်္ဍေစိတ်အာနေနေလို့ပဲဘာဖြစ်လို့အာနေတာလဲဆိုရင်ကုသိုလ်အာနေခဲ့လို့ဒါကြောင့်ရေလေးတစ်ခွက်လှူလဲစိတ်နှစ်ပြီးတော့လှူရမယ်ပန်းလင်းတစ်ပွင့်လှူလဲပဲစိတ်ပါလက်ပါတကယ်ကိုပဲဖရာကိုပူဇော်ပသနေတယ်လို့တရှိထင်းရဖရာရှိကိုရောက်နေတယ်လို့နှစ်နှစ်ကာကာပေါ့တခါတည်းပါဇက်ကတော့နော်ပရိစိတ်ဟိုဂုံတော်ကိုပါရွတ်တယ်လို့မှန်းနေစိတ်ကတောင်တွေးမြောက်တွေးဒါဆိုရင်အဲ့ဒီကုသိုလ်ကဘာဖြစ်သွားလဲအပြော့သွားတယ်နော်အာကောင်းမှတိဟိတ်ကုသိုလ်ဖြစ်တယ်တိဟိတ်ကုသိုလ်ကမှတိဟိတ်ပုဂ္ဂိုလ်ဖြစ်စေတယ်စာသင်လို့မရဘူးအရှိနောက်တောင်ပြောက်မသိဘူးဆိုတော့ဒီပုဂ္ဂိုလ်တရားရနိုင်သေးလားမရနိုင်ပါဘူးသွားပြီအခွင့်အရေးတွေဆုံးရှုံးသွားပြီအလတ်စားတိဟိတ်ပုဂ္ဂိုလ်နောက်ဆုံးအမြတ်စားပါလေတိဟိတ်ပုဂ္ဂိုလ်အရှိနောက်တောင်ပြောက်သိမကားဘူးအကုန်လုံးသူများပြောလိုက်ရင်ဘာပြောတာပဲဆိုပြီးတော့နော်အာအရေးပြလိုက်ရင်အကောင်လေးထင်လာတယ်ရှင်ပြရင်သဘောပေါက်တယ်ချက်ဆိုငွက်ကထမီးတောက်တယ်ဆိုတာမျိုးပေါ့နော်အခုဒီမှာတရားနာနေကြတဲ့ပုံကိုယ်တွေအကုန်လုံးဟာဘာပုံကိုယ်တွေလဲကိုယ့်ကိုယ်ကိုရှော့မတွေ့နဲ့နော်အရေးပြရင်အကောင်ထင်တယ်မို့လားတထွာပြရင်မကောက်အောင်တမိုင်တော့မြင်ပါဒါဆိုရင်တရားရနိုင်တယ်တရားပုံကိုဒုရေးပုံကိုရနိုင်လားအလ္လာဟ်စာမရနိုင်ဘူး။အာဟိပုဂ္ဂိုလ်ရနိုင်ရလား။မရနိုင်ဘူး။ဘာမဲ့ဘာဖို့မှမရနိုင်ဘူး။အာဟိပုဂ္ဂိုလ်၊ဒုဟိပုဂ္ဂိုလ်နော်မရနိုင်ဘူး။ဘုန်းကြီးတို့တရားကမ္မတို့တိပုဂ္ဂိုလ်တွေဖြစ်ချင်းကြောင့်ဇန်တရားမေတ္တရားဖို့တရားလက်တကမ္မရှိတဲ့ကိုယ့်ကိုယ်ကိုကန့်ဆိုးတယ်လို့ဘယ်တော့မှမပြောနဲ့။ဟုတ်လား။ဒါမဲ့ဒုက္ခတစုံတရားငါကန့်ဆိုးလိုက်တာလား။ဒါလေးတွေ့လိုက်ရင်လောကကြီးဟာနော်။ဟောကိုယ့်ဘဝလေးကိုကျင့်တဲ့ဆရာအလွန်ကောင်းပါလေဗျာ။ဘာမှမကြည်မနက်ဖြစ်နေကြတာလေ။မျက်စိလေကောင်းနဲ့နားလေကောင်းနဲ့အကြောင်းအကျိုးအကောင်းဆိုးအကုန်သိတယ်။ဘာလူသေးလဲ။အာထုတ်ဖို့ပဲ။အကုန်ပြည့်စုံနေတယ်နော်။ဒါလေးတွေ့လိုက်ရင်ကိုယ်ဟာကျင့်တဲ့ဆရာလေ။ဒါလေးတွေတွေ့ရတယ်။ဒါပြင်စိတ်ကလည်းခက်တယ်လေ။ပြည့်စုံနေတယ်နဲ့မပြည့်စုံတာဆိုရင်တော့မပြည့်စုံတာပဲသွားတွေ့နော်။ရှိတာနဲ့မရှိတာဆိုရင်ဘာသွားတွေ့လဲ။အဲ့ဒါကခက်နေတာနော်။ကိုယ်ရှိတာလေးတွေ့လိုက်ကျင့်တဲ့ဆရာပဲ။ဘုန်းကြီးပဋ္ဌာန်းတရားဟောတော့ကအနှစ်ချုပ်လိုက်ရင်နှစ်မျိုးပဲလို့အဋ္ဌိပစ္စယောနဲ့နတ္ထိပစ္စယော
အထီးဆိုတာကရှိတယ်ရှိတယ်နတ်တိဆိုတာကဘာလဲမရှိဘူးမရှိဘူးအဲ့ဒီနှစ်ခုပြည့်စုံရင်ဘဝဟာလုံလောက်သွားပြီလို့အထီးပဲဆိုရောငါမစားစရာရှိတယ်ဝတ်စရာရှိတယ်နေစရာရှိတယ်ဘာလို့သေးလဲကျင်းနေစရာမကောင်းဘူးလားကောင်းတယ်နတ်တိပဲဆိုရောမရှိဘူးဘာမရှိဘူးလဲတွေးလိုက်ပေါ့ဟုတ်လားအဲ့ဒီမရှိမှုကလည်းပဲစိတ်ဓာတ်ကြတဲ့အနေဘက်ကိုမတွေးဘဲနဲ့ကြိုးစားမယ်ဆိုတဲ့ဘက်ကိုတွေးလိုက်ရင်သူကလည်းပဲခွန်အားဖြစ်သွားစံတရားကိုမှရှိလားမရှိရင်ရှိအောင်လုပ်မယ်ဟောမတရားရှိလားမရှိရင်ဒါဆိုရင်မရှိရလေကကျင်းတဲ့ဆရာလေးမို့လားကိုအတွေးပေါ်မှုတည်းနော်ဘဝတွေ့တဲ့ရင်ကျင်းတဲ့ဆရာလေးပဲမရှိလဲမရှိလို့ပေါ့ရှိလဲရှိလို့ပေါ့အခုတော့မရှိတော့လဲမရှိလို့တော့ကဖြစ်ရှိတော့လဲရှိလို့ပါလဲတော့ကဖြစ်မရှိတောင့်တရှိကြောင့်ကြတယ်ဘယ်ဟာမှကိုမကောင်းဖြစ်ရနော်အဲ့ဒါတွေကဘာကမှားနေတာလဲဆိုရင်ပိဋကကြီးအတွေးမှားနေတာပဲဘာမှားနေတာလဲရှိတယ်ဆိုရင်ကျင်းတ်ရှိတယ်ဆိုရင်အခုတော့မရှိတောင့်တရှိကြောင့်ကြတယ်နော်တောင့်တဆိုတာလဲဇန်တရားမတရားတော့မဟုတ်ပါဘူးနော်ဇန်တရားမတရားတောင့်တတော့အကောင်းဆုံးပေါ့ငါဆံမရသေးဘူးဇန်ရောက်အလုံးမှာပဲမဲ့မရသေးဘူးမဲ့ရောက်အလုံးမှာပဲကဲပါလေအဲ့လောက်ဒီမဟုတ်တော့မှာငါကခုအန္တပုထုဇဉ်ပဲရှိသေးတယ်ကလျာဏပုထုဇဉ်ဖြစ်အောင်ငါကြိုးစားမယ်ကွာငါတရားရိပ်တာခုဘယ်နှကြိမ်ဝင်ပြီလဲငါအသက်ဘယ်လောက်ရှိပြီလဲပေါ့10ကြိမ်ဆိုငါ15ကြိမ်ဖြစ်အောင်15ကြိမ်ဆိုရင်လည်းအချိန်20ဖြစ်အောင်ပေါ့ဒါလောက်လေးဆိုရင်ပေးတဲ့ရေကိုပါလေးရာနော်ပူရိပ်ပူရိပ်ပါလေလှုပ်ရှက်သွားတယ်ပေါ့အဲ့ဒါလေးကကို့အတွက်တွန်းအားဖြစ်သွားတယ်အဲ့ဒါကိုပြောတာနတ္ထိပစ္စယောမရှိမှုကတွန်းအားပေးတယ်ဘာမရှိတာလဲဆိုရင်ဒီလိုကောင်းတဲ့အရာတွေမရှိရင်ငါရှိအောင်လုပ်မယ်ဆိုတော့တွန်းအားဖြစ်သွားတယ်အဲ့တော့ဆိုချင်တာကကို့ပါလေးရာကျင်းတဲ့ဆရာလေးဘာကြောင့်လဲဒီဟိပုဂ္ဂိုလ်ဖြစ်နေလို့ဒီပုဂ္ဂိုလ်ဖြစ်တယ်ဆိုတော့ပေးတဲ့ကြီးအကြောင်းမဲ့ဖြစ်လာတာဟုတ်ရဲ့လားအတိတ်ကဘာကဖန်ဆင်းတာကံတရားကဖန်ဆင်းတာအဲ့ဒီကံဒီအကောင်းတဲ့ကံဖြစ်ရမယ်ဘာကံအကောင်းတဲ့ကံဆိုဒီကဘာပဲလူလူဘာပဲပွားများပွားများဘာကုစုပဲလို့လို့လမ်းပြန်တရာခင်ရေရေကံတူအာကုတို့ရေပေးတဲ့ယူမဲ့ယူခြင်းနဲ့ဆိုရင်ယူစရာကြီးပဲဓမ္မစီတစ်ချက်လေဒါကုတို့ပဲမို့လားစိတ်ပါလက်ပါလဲအမိုက်လေးကျုံစိတ်ပါလက်ပါကျုံဖျားရှိခိုးစိတ်ပါလက်ပါရှိခိုးဒါဆိုရင်အဲ့ဒီကုသိုလ်ဒီအကောင်းတဲ့ကုသိုလ်တိဟိတ်ကုသိုလ်အဲ့ဒီအကောင်းတဲ့ကုသိုလ်ကနေကံတရားအဲ့ဒီကံကနေနောက်ထပ်ဝိညာဉ်ပဋိသင်္ဍေစိတ်အဲ့ဒီပဋိသင်္ဍေစိတ်လေးကိုညံထက်တဲ့ပဋိသင်္ဍေဖြစ်အောင်ပံ့ပိုးလိုက်တယ်ဘဝတစ်ခုမှာအစာဆုံးဖြစ်တဲ့စိတ်ဒီဖိတ္တိဘာစိတ်လဲသူကအကြောင်းလားအကျိုးလားအကျိုးရပါဘူးဗျာသင်္ခါရပစ္စယဝိညာဏကံတရားကိုထောက်ဆရင်သူဒီဘာဖြစ်သွားလဲအကျိုးဖြစ်သွားအကျိုးဆိုတော့ပြုပြင်လို့ရသေးလားမရပါဘူးဗျာကောင်းနေရင်လည်းစိုးအောင်လို့မရဘူးစိုးနေရင်လည်းကောင်းအောင်လို့မရဘူးခွေးပဋိသင်တွေကိုလူပဋိသင်တွေလို့ထက်မြအောင်လို့ရလားမရဘူးဒါလေးမှတ်ထားဒါဝင်ရဝါဒယောက်ကနေလူဖြစ်လာဖြစ်နိုင်မဖြစ်နိုင်တွေးကြည့်မြောက်ရဲ့ပဋိသင်္ဍေဆိုတာတိရစ္ဆာန်လေနော်အာဟိတ်ပဋိသင်္ဍေဘုန်းကြီးတို့လူကြတော့ပါလေကောင်းတဲ့ပဋိသင်္ဍေပေါ့ဗျာဆာလူပြောရင်တော့သူကတိပဋိသင်္ဍေပေါ့နော်ပဋိသင်္ဍေအရည်သွေးခြင်းတူရက်လားအဲ့ဒီပဋိသင်္ဍေဆိုတဲ့အရည်သွေးသည်ပုံရိပ်ဖြစ်ခြင်းကြောင့်ပြုပြင်လို့ရရလားဒါလေးနားလည်ရှင်းသွားဘဝတစ်ခုမှာအစာဆုံးဖြစ်ပေါ်တဲ့စိတ်သည်ပဋိသင်္ဍေစိတ်အမျိုးမျိုးရှိပါတယ်ဉာဏ်ထက်တဲ့ပဋိသင်္ဍေဉာဏ်နှုတ်တဲ့ပဋိသင်္ဍေဉာဏ်ဖြင့်တဲ့ပဋိသင်္ဍေအဲ့ဒါပြုပြင်လို့မရပါဘူး။ဘာကြောင့်လဲ?ပုံရိပ်ဖြစ်နေလို့ဘ누구ကဖန်ဆင်းတာလဲ?ကံတရားကနေဖန်ဆင်းတာ။ဒီကနေ့တည်းဟိပုဂ္ဂိုလ်ဖြစ်နေခြင်းသည်အတိတ်ကကုသိုလ်အာကောင်းခဲ့လို့ဟေးနောက်နောက်ဘဝတွေဘုန်းကြီးတို့ကျင်လည်ရအောင်မယ်။ဒီကနေ့ဘာလုပ်နေတယ်လဲ?အဲ့ဒီဘုံမှာအခြေခံသွားပြီ။အဲ့တော့နောက်နောက်မှာတည်ပုဂ္ဂိုလ်ဖြစ်ဖို့တည်းဒီကနေ့အချိန်မှကောင်းမှုလုပ်တဲ့အခါမှာဘာကောင်းမှုလုပ်လို့စိတ်ပါလက်ပါလို့ဒါဆိုရင်အဲ့ဒီကံတရားကပဋိသင်္ဍေစိတ်လေးကိုထက်မြက်တဲ့ပဋိသင်္ဍေဖြစ်အောင်ဖန်ဆင်းလိုက်တယ်အဲ့ဒါကိုဘာပြောလဲသင်္ခါရပစ္စယဝိညာဏံကံတရားကနေပ
ပဋိသင်္ဍိစိတ်ဘဝတစ်ခုမှာအစာဆုံးဖြစ်တဲ့ပဋိသင်္ဍိစိတ်ကိုဖန်ဆင်းလိုက်တာရှင်းသွားပြီเนาะမနဲ့ချက်လေနှစ်ခုပေါ့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏကဲတရားသင်ကြားစို့ဣမာယဓမ္မာနုဓမ္မပฏิပတ္တိယဘုဒ္ဓံပူဇေမိဣမာယဓမ္မာနုဓမ္မပฏิပတ္တိယဓမ္မံပူဇေမိဣမာယဓမ္မာနုဓမ္မပฏิပတ္တိယသံဃံပူဇေမိသာ